ပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့သူတို့နှစ်သက်သက်ဆောင်များအစီအစဉ်ရနေကြိုဆိုလိုက်ပါတယ်ဒီအစီအစဉ်ကနေပရိသတ်တွေအတွက်အနုပညာရှင်တွေအသိပညာရှင်တွေဘဝမှာအရေးကြီးတဲ့စာအုပ်တွေသူတို့စိတ်ဝင်စားတဲ့စာအုပ်တွေနဲ့မိတ်ဆက်ပေးနေတာပါဒီနေ့ကျွန်တော်မိတ်ဆက်ပေးမယ့်သူကတော့ကိုယ်တိုင်လဲစာရေးရေးပြီးတော့စာပေဟော့ဘက်ဝဲနဲ့အောင်မြင်နေတဲ့လူငယ်စာရေးဆရာလင်းတန်းရမြင်မမေပါဒီတော့သူ့ရဲ့ဘဝမှာဘယ်လိုစာအုပ်တွေကအရေးကြီးတယ်ဆိုတာကိုကျွန်တော်အတူတူစုံစမ်းကြည့်လိုက်အောင်ဟုတ်ကဲ့မင်္ဂလာပါဒီနေ့ဆရာသူတို့နှစ်သက်တော်ဆောင်းများစီစဉ်အတွက်ဆရာကိုအင်တာဗျူးလုပ်ချင်လို့ဟုတ်ကဲ့ကြောက်ပါဗျာဆရာဒီဆောင်းကဆရာဘက်ဆလက်ဖြစ်ခဲ့တဲ့ဆောင်းနော်ဟုတ်ကဲ့ဒါကတော့အမှတ်နှစ်ပေါ့လေကျွန်တော်မြန်မာပြည်အောင်မြင်မှုတစ်တုံးကတော့ဒါကျွန်တော်တို့အောင်မြင်ခဲ့တာဒီဆောင်းလေးလည်းဆက်ပြီးတော့ဖတ်ကြပါဘူးဟုတ်ကဲ့ဆရာအကြောင်းအရာအတူတူပဲလားဟုတ်ကဲ့ဒါကျွန်တော် Volume 1တော့၄ဘိုင်းပေါ့ဒီမှာတော့ Management and Leadership တို့ Personal Appearance တို့နည်းနည်းလေးခန္ဓာလေးထပ်တိုးထားတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါဆိုရင်ဆရာနဲ့စကားပြောလိုက်ရအောင်ဟုတ်ကဲ့ကြောက်ပါဗျာပရိသတ်များလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့သူတို့နှစ်သက်သက်ဆောင်းများစီစဉ်ရတဲ့ကြိုဆိုလိုက်ပါတယ်ဒီစီစဉ်ကနေပရိသတ်တွေအတွက်ကိုဒီအနုပညာရှင်တွေအသိပညာရှင်တွေရဲ့ဘဝမှာအရေးကြီးတဲ့စာအုပ်တွေမိတ်ဆက်ပေးနေကြပါဒီနေ့လည်းကျွန်တော်တို့မိတ်ဆက်ပေးမယ့်သူကကိုရန်နဲ့စာရေးဆရာဖြစ်နေတဲ့ဆရာလင်းတန်းရင်မမေပါဒီတော့ဆရာရဲ့ဘဝမှာဘလူးစာအုပ်တွေကအရေးကြီးတယ်ဘလူးစာအုပ်တွေကဆရာဆွဲဆောင်နိုင်ဆိုတဲ့အကြောင်းကျွန်တော်တို့စုံစမ်းကြည့်ရအောင်ဆရာမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ဆရာအခုအစီအစဉ်ကတော့ဒီစာဖတ်သူများ channel အတွက်ပေါ့နော်အဲ့မှာဒီပရိသတ်တွေကလည်းကိုရိုင်းနဲ့စာဖတ်သူတွေအနေနဲ့သူများရဲ့ဘာစာအုပ်ဖတ်လဲဆိုတာလည်းစိတ်ဝင်စားကြတယ်ဆရာအဲ့ဒါကြောင့်မို့ဒီဆရာရဲ့ဘဝမှာဘယ်လိုမျိုးစာအုပ်တွေဖတ်ခဲ့ဘူးလဲဘယ်လိုစာအုပ်တွေကဆရာကိုအကြိုက်ဖြစ်စေလဲဆိုတဲ့အကြောင်းလေးကိုဆွေးနွေးချင်တာဒီနေ့ကဟုတ်ကဲ့ဟုတ်ဒါပေမဲ့အရင်ဆုံးကတော့ဆရာကဒီအလုပ်တွေလည်းအရင်များတူဆိုတော့ဒီရက်ပိုင်းဘာတွေလုပ်နေရလဲဘယ်လိုလုပ်နေများလဲဆိုတာကိုပြောပြပေးပါဟုတ်ဒီရက်ပိုင်းကကျွန်တော်တို့တကြံပြီးတော့စာပေဟော့ဘက်ဝဲလေးတွေကခိုင်းဆိုရင်တော့ကျွန်တော်တကြံပြီးရင်မလုပ်တော့ဘူးလေစာပေဟော့ဘက်ရာတီပဲကိုကတစ်နှစ်ပတ်လုံးဖြစ်နေစာပေဟော့ဘက်တပွဲနှစ်ပွဲလောက်နေသားဖြစ်တယ်အဲ့တော့ကျွန်တော်ဇက်ကိုရဲ့နေပေါ့ဇက်ကိုရဲ့နေဆိုကျွန်တော်စာအုပ်မိတ်ဆက်ပဲရှိရတယ်စာအုပ်မိတ်ဆက်ပဲနေကျွန်တော် hobby ဘက်လေးပါထည့်တာဟုတ်အဲ့ဒါကျွန်တော်ထုံးစံအတိုင်း talk show လေးဒါလေးလေးပဲကျွန်တော်လုပ်ဖြစ်ပါတယ်ဟုတ်ကဲ့ဆရာဆရာပြောတာဒါလေးပဲဆိုတော့ဒီမှာတော်တော်လေးကိုလုပ်များနေဆရာပြောကိုရာလည်းဒီ journal magazine တွေအတွက်လည်းရေးပေးသေးတယ်ဒီကျောင်းကျောင်းဆိုဒီ talk show တွေမှာလည်းလုပ်ပေးရတယ်ဆိုတော့ဆရာကဒီလောက်အလုပ်များတဲ့အချိန်တွေရနေပေါ့နော်အဲစာဖတ်ဖို့ဘယ်လိုမျိုးအချိန်ပေးဖြစ်တယ်ဆိုတော့လည်းပရိသတ်တွေပြောပြပေးပါโอเคโอ้ซาพัดเลยဆိုတော့ကျွန်တော်တို့ကတော့ဟိုအချိန်ကတော်တော်များပြောကြရတယ်ซาဖတ်ဖို့အချိန်မရှိဘူးဆိုတော့ဟုတ်တယ်ဆရာကျွန်တော်တို့လည်းဒီလိုပဲซาတော့ဟိုကျွန်တော်တို့အမှန်တိုင်းပြောရရင်ซาရေးဆရာဖြစ်လာတဲ့အခါကျရင်ซาဖန်တော့ကကြတော့ကြာကျန်တာဟိုလူငယ်ဘွားကซาဒီတော်တော်များများဟိုတော်တော်လေးซาซาလောင်းလောင်းဖတ်ဖြစ်တယ်ซาရေးဆရာဖြစ်လာတဲ့အခါကျတော့ซาရေးရတယ်ซาပြောပြောတော့တယ်တစ်ခါတလေကြာရင်ซาဖတ်ဖို့အချိန်တော်တော်လေးရှာတယ်ဆိုတော့လေကျွန်တော်တို့ကซาအုပ်ကိုနေရာတိုင်းယူသွားလိုက်တယ်ပေါ့နောက်တော့ဒီဘက်ခေတ်ကျတော့ iPad လိုကမ်းမျိုးတွေပေါ်လာအဲ့ iPad ထဲမှာကျွန်တော်တို့ဖတ်ချင်တဲ့စာအုပ်လေးကို download လုပ်မြန်မာစာအုပ်တို့တော့များများလေး PDF နဲ့ရတယ်ပေါ့နော်ဟုတ်ကဲ့ဖတ်တဲ့သူတွေကြတယ်ဈေးတော်တက်တာတည်းကျွန်တော်တို့စာအုပ်တို့ကိုမြန်မာဝင် link ကတော့ iPad နဲ့ကျွန်တော် online ကနေ download ဖတ်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ cost တွေမရှိဘူးပေါ့ပြီးရောက်တဲ့နေရာမှာထုတ်ဖတ်လို့ရတယ်အကောင့်ပေါ်မှာလည်းဖတ်လို့ရတယ်လေယာဉ်ပေါ်မှာလည်းဖတ်လို့ရတယ်ပေါ့ကျုံညုံလို့ဖတ်တာပေါ့ပဲစာအုပ်တော့10မိနစ်ရတယ်10မိနစ်ဖတ်ပေါ့နော်15မိနစ်ရ15မိနစ်ဖတ်အဲ့အရောက်ကငန်းနေရင်ဖတ်ပေါ့ဒီလိုမျိုးနဲ့ရတဲ့အချိန်တွေစုစုလိုက်ရင်တော့တစ်ရက်ကိုစာဖတ်ချိန်3နာရီလောက်တော့လူတိုင်းရလာကြပါတယ်ဟုတ်ကဲ့ဟုတ်အချိန်ကလက်ဖက်ရည်ဆိုင်ထိုင်တဲ့အချိန်တော့ပဲစာအုပ်ဖတ်တဲ့အချိန်ကိုဖတ်ပြီးပေါ့အဓိကတော့စာအုပ်ဖတ်ဖို့ဆိုပြီးတော့တိုင်းတစ်ခုတသက်မဲ့ပေးဖို့လောက်ထိတော့ကျွန်တော်တို့မှာကဒီလူတို့မှာသူတို့ရဲ့ဘဝကိုနေ့စဉ်အသက်ဝန်းကျောင်းနဲ့လောက်ကန်နေရတဲ့အတွက်နည်းနည်းခက်ခဲနေတာကိုကျွန်တော်တို့လည်းနားလည်ပါတယ်ဟုတ်ပါတယ်ဆရာဒါဆိုလို့ရှင်ဆရာကဒီလိုစာဖတ်တယ်ပေါ့နော်အဲ့ဒါပြီးတော့သူကပြောတဲ့ဟာကိုလည်းမှာပေါ့နော်ဒီ PDF ဖိုင်နဲ့ဖတ်တယ် iPad နဲ့ဖတ်တယ်ဆိုတော့စဉ်းစားမိရပါဘူးလို့ဆိုတော့တချို့လူတွေကရှိတတ်တယ်လေဟိုစာပြေချစ်တဲ့လူရှိရယ်ဒါပေမဲ့တချို့ကြောင့်လည်းစာအုပ်ကိုချစ်တယ်ပြီးတော့ရှင်ဒီစာအုပ်ကိုစာပြေချစ်တာပေါ့နော်တချို့ကြောင့်ဒီဖတ်ပြီးတော့လို့ရှင်ဒီစာအုပ်တွေဝယ်သိမ်းထားအောင်ပါဒီလိုဟိုတွေမှာဖတ်တဲ့ဟာကိုဟိုအရသာချင်းကွာတယ်ပေါ့နော်ဆရာနေလဲရောဒီစာပြေချစ်တဲ့ပြင်စာအုပ်တွေရောချစ်တတ်တဲ့အချင်းရှိလားဆိုတော့သိကြပါတယ်ဟုတ်လို့ဆိုဟုတ်ဆရာအိမ်မှာလည်းစာအုပ်တွေများကြီးတွေ့တော့လေစာအုပ်ကတော့ဟုတ်တယ်ဘာလို့ဆိုတော့ဒီစာအုပ်ကိုကန်လိုက်တာနဲ့သူ့ရဲ့ပေါ်နှံ့လေးတွေစိုက်ကိုအနံ့လေးတွေပေါ့နော်ဒါလေးတွေကတော့စာအုပ်မှာပဲရနိုင်တဲ့ sense ပေါ့ပြီးတော့ကျွန်တော်တို့စာအုပ်ကတရချင်းလန်ဖတ်ရတဲ့အနေထားရှိတယ်ပြီးရင်ကိုမှတ်ချင်နေတယ်ကိုက note down ကောင်းကောင်းလေးလုပ်လို့ရတယ်ပေါ့ဟိုမင်းကြီးတားလို့ရမင်းပြန်ရှောက်တားလို့ရစာအုပ်ကတော့ကျွန်တော်တို့ကဆိုင်ရေးဆရာလေးဆိုချစ်ပိုင်အဲ့တော့ငယ်လေးတွေကကျွန်တော်တို့နောက်ပြီးပြောတာရှိတယ်ကျွန်တော်တို့ကစာအုပ်လက်လာလေးတစ်ခုကိုမြင်ကောင်မလေးလက်လာလေးတစ်ယောက်ကိုမြင်တာတော့ပိုရင်ခုန်တယ်ဟုတ်တယ်။အဲရရင်ညသွားရင်စာအုပ်တွေတွေ့တယ်ကိုနဲ့လည်း accept ကြတာဘာမှမဆိုင်ဘူး။ဒါမှဆိုရင်social biology ပေါ့တခါကျရင်စိတ်ပညာစာအုပ်တွေ။ဒါပေမဲ့စာအုပ်က book making အရင်ကောင်းတယ်။ဖောင်းကြွားတယ်ပဲတော်တော်လှ။အဲ့ဒါနားလည်းတော့မလဲဘူး။ကိုလည်းဒါကိုဘာသာရလည်းမဟုတ်ဝဲခဲ့တာပဲ။ဟုတ်တယ်။အဲ့ဒါဆိုကိုစာအုပ်စင်မှာအနည်းဆုံးတော့သိနိုင်ကြပါပဲ။ပြီးရင် Holland လည်းတော့အနည်းဆုံးဖတ်တာပဲ။အဲကျွန်တော်လည်းစာအုပ်ကိုမြင်
head big ဆိုရင်ကုန်နေရစတက်တာဟုတ်ပါဘူးအဲ့လောက်ထိချက်ပါတယ်သို့တော်လည်းကျွန်တော်တို့ကဟိုဒီစာပြောပြောသွားတယ်ဆိုပါဆိုကျွန်တော်အိမ်က library ကိုကျွန်တော်တည်ပါလို့မြင်ပါဘူးဆရာဒါတော့တစ်ထောင်လောက်ကိုတည်ပါလို့ဟုတ် iPad ပေါ်လာတဲ့ခါကျတော့ကျွန်တော်တို့ကအဲ့ဒီမှာအုတ်ကဒါက900တစ်ထောင်လောက်တည်ပါလို့ရတယ်အမနေ့ညမနေ့ကျွန်တော် hobby ပဲပြောမယ်ဆိုဒီနေ့ hotel မှာအိမ်ကြီးလုံးဆိုရင်ကျွန်တော်မနေ့ညပြောမယ်ဟာ prepare လုပ်တယ်အဲ့ကျွန်တော် reference လုပ်ချင်တဲ့အချိန်ကျရင် iPad ကဒါက900လောက်ကိုဟိုဘယ်လိုပေါ့ကျွန်တော်ရဲ့ mobile library အနေနဲ့ကျွန်တော် set လုပ်ပေးနိုင်တဲ့အတွက်ဒီနည်းပညာတွေကလည်းကျွန်တော်ဆရာကြီးဆရာတွေကိုနည်းပညာအသစ်တွေကအများကြီးအထောက်အပံ့ပြုနေဆိုတော့လေကျွန်တော်ပြောချင်တာဟုတ်ပါတယ်ဆရာဒါကတော့စသော်စာအုပ်ဝယ်ဆိုတော့ကိုယ့်အတွက်ပေါ့နော်ကိုယ့်ရဲ့ဖြောပြမှုအတွက်ကိုယ့်ရဲ့ဒီ pride and joy ပေါ့ပန်ဆိုင်မှုအတွက်ကိုဝယ်ကြပါဘောနော်ဟုတ်ပါတယ်တစ်ဖက်ကကြာတယ်တို့ဒီဘက်ကစိတ်ပူလာကြကြနိုင်ငံသားမှာပေါ့နော် technical ရအရင်ကတိုးတက်လာတယ်ဆိုတော့ဒီမျိုးဟိုထွက်လာခြင်းအဖြစ်စာအုပ်တွေဝယ်အားကြာအောင်မလားဆိုပြီးပူနေကြရမယ်ဒီလိုမျိုးဆရာတို့လိုမျိုးဒီစာအုပ်ရှိတဲ့တွေရှိနေသေးတာစာအုပ်ဝယ်အားလည်းကြာဖို့လိုပါသေးတယ်နော်ဟုတ်ကဲ့ဟုတ်ပြီးတော့နောက်တစ်ခုရှိတာကြတော့ဒီဆရာကကိုရန်လည်းစာရေးဆရာဆိုတော့ဒီစာဖတ်တဲ့အလုပ်ကိုဟိုဖတ်သွားတယ်ပေါ့အဲ့ဒီအချိန်အများကြီးဖတ်တယ်ဒါပေမဲ့ဒီလိုမျိုးလုပ်ပြများနေတယ်ဆရာဆရာအတွက်အနားယူပန်းဖြေတဲ့အချိန်ရောတသက်ဖယ်တာလားဘယ်လိုမျိုးဖယ်တာလဲဆိုတာလည်းသိချင်ပါသေးတယ်ဟုတ်ကဲ့ဟိုအနားယူပန်းဖြေတယ်ဆိုတော့ကျွန်တော်တို့ကစာဖတ်တာအနားယူတာဟိုတီဗီကြည့်တာလည်းအနားယူတာပဲစာဖတ်တာလည်းအနားယူတာပဲအဲ့လိုကျွန်တော်တို့ကဟိုအကုန်အားတဲ့အချိန်ကစာဖတ်မယ်တီဗီကြည့်မယ်အင်တာနက်ဆက်သုံးမှာ Facebook သုံးတယ် Facebook သုံးတယ်ဆိုတာ social အရာလည်းတကယ်ချင်းနေနဲ့အလားပါတလားပြောသလို Facebook မှာအကယ်၍များဥမာ notes တွေတခုတင်ထားတယ်ပေါ့နော်အားဒါတူရေးရတဲ့ note အရင်ကောင်းနေတယ်တချို့ share ကြတယ်ကျွန်တော်ဆောင်းမလေး article စီတူရင်9မိနစ်လောက်ဖတ်ပြတော့လည်းစားဖတ်တာပဲဟုတ်တယ်ပါဟုတ်တယ်ကျွန်တော်တို့ကနောက်တော့ Facebook မှာတရားမပြောက် share ကြတယ်ဒီ talk show လေးတွေကြည့်တာလေဒါကျွန်တော်တို့က knowledge sharing လုပ်တာပဲပို့အဲ့ကျွန်တော်တို့ကဟိုအပန်းဖြေအနားယူတဲ့အချိန်စားဖတ်တဲ့အချိန်ဖြစ်တဲ့အတွက်ကျွန်တော်တို့မှာတော့တီးတဲ့အပန်းဖြေတဲ့အချိန်ဆိုတော့မရှိပါဘူးဆိုတော့လူကစိတ်ကဘာမှမလုပ်ဝင်နေလို့မရဘူးပဲတခုခုတော့လုပ်နေရတယ်အပန်းဖြေတဲ့အချိန်ဆိုတာကကိုယ်စိတ်ထဲမှာနှိမ့်နှိမ့်ကကစိတ်ဝင်စားတဲ့အလုပ်တစ်ခုကိုလုပ်တယ်ဆိုရင်ကျွန်တော်တို့ကအပန်းဖြေလို့ခေါ်တာပေါ့ကျွန်တော်တို့ကဟိုတရားအလုပ်လို့မယူစားဘဲနဲ့ကျွန်တော်တို့လုပ်နေတာပဲဆိုတော့ဟို pleasure လေးတခုနေနေပါလိမ့်အစားဖက်တာကျွန်တော်တို့ကဂျင်းနေနေတဲ့အချိန်တွေဖြစ်တဲ့အတွက်ဒါအပန်းဖြေတာကျွန်တော်စားဖက်တဲ့အချိန်တွေတူတူပါပဲဒါကျွန်တော်တို့ဘဝမှာအပန်းဖြေချိန်၃နာရီရှင်စားဖက်တယ်ပေါ့ဒါပေမဲ့အလုပ်ထဲရောက်တော့လည်းစားဖက်ဖတ်ရတာအမြဲတမ်းဒီပါတော့ဈာနေတော့တွေ့နေရတာပေါ့လေတခုတော့ရှိတာပေါ့အလုပ်ထဲမှာစာဖတ်တယ်ဆိုတာ requirements ကြောင့်ဖတ်တာပေါ့ဥပမာကျွန်တော် marketing သင်မှုတွေ marketing စာကိုဖတ်တာပေါ့အပန်းဖြေတဲ့အချိန်မှာကျွန်တော်ဝေးထုလိုဟာမျိုးတွေကိုဖတ်ချင်တဲ့ကြံရလိုဟာမျိုးတွေဖတ်လို့ရတာဟုတ်ကဲ့ဆက်ဒါဆိုလို့ရှိရင်စာဖတ်တာအတွက်ပေါ့ဆရာအတွက်ဒီ optimal condition တွေရှိတာဒီ environment ကဘယ်လိုဖြစ်ရမလဲဘယ်လိုမျိုးလေးဆိုရင်ပို့ပြီးတော့ဖတ်လို့ကောင်းတယ်ပေါ့နော်ကိုယ်အနေနဲ့ပို့ပြီးကြိုက်တဲ့ဟိုပတ်ဝန်းကျင်မျိုးတွေရောရှိလားထားတတ်ပါဆရာအဲကျွန်တော်ကတော့အဲ့လိုမျိုးတော့မရှိဘူးပေါ့လေသို့တော်လည်းဟိုစာဖတ်တာတော့ကိုယ်အိမ်တို့ကိုယ်နားနေတဲ့နေရာတို့ကိုယ်အခန်းတို့ဒါမျိုးတွေကတော့ကိုယ်နဲ့ family ကဖြစ်တာပေါ့ကိုယ်နဲ့ရင်းနှီးတဲ့နေရာမျိုးဆိုတော့ပို့ဖတ်လို့ကောင်းတယ်ဆိုင်လို့လည်းဆိုဟုတ်ကဲ့ဒါပေမဲ့ကျွန်တော်တို့ကအခုနောက်ပိုင်းတော့စာရေးတာစာရေးတာစာဖတ်တာမကောက်စာရေးတာစာရောက်တဲ့နေရာရေးရတာပဲဟုတ်တယ်ဆရာစာပြောပြီးသွားတယ်တော့နေသွားပြုတ်နေစာရေးစာ၃ကောင်ပြောရတာကိုယ်လည်းမရောက်သေးရင်အောက်ကထိုင်နားဆောင်နေအချိန်မှာမနေ့ကစာမှုပေးရမယ်ဆိုကျွန်တော်ရေးနေရတာပါအဲစာဖတ်တာလည်းနေရာတိုင်းဖတ်လို့ရပါတယ်ရေးတာလည်းနေရာတိုင်းရေးလို့ရပါတယ်ဒါပေမဲ့လူဆိုတော့ဘာပဲလုပ်လို့ပေါ့ကိုယ်အိမ်တို့ကိုယ့်ရဲ့အခန်းတို့ကိုယ့်ရဲ့ဇပွဲတို့ဒါမျိုးလေးဆိုတော့ပို့ပြီးတော့ family ဖြစ်တာပေါ့လေဟုတ်ကဲ့ဒါပေမဲ့အဲ့ဒါကြီးတော့ကျွန်တော်မှတသက်မကြီးမရှိပါဘူးဟုတ်ကဲ့ဒီထဲမှာဟိုစိတ်ဝင်စားလို့ဆက်ပြီးမေးကြည့်လိုက်ပါဆရာအဲ့လိုမျိုးပေါ့နော်ဟိုအခြေအနေတစ်ခုရာရေးလိုက်ရတယ်ကိုယ့်အဒီ deadline ကြောက်ပဲဖြစ်ဖြစ်ကိုယ့်ရဲ့မအားလို့ဖြစ်ဒါပေမဲ့အဲ့လိုဆိုလို့ရှိရင်ကိုယ့်ရဲ့နှုံရောဘယ်လိုပြောနှုံဆိုတာထက်ဒီนุปัญญาบายจ้ะတော့ယုတ်ွားရဲ့လို့ယူဆတာလားဒါမှမဟုတ်ရှင်ဘယ်လိုမျိုးအဲ့လိုမဖြစ်သွားလို့ mood ကိုဘယ်လိုသွင်းယူလဲဆိုတာလဲပြဿနာတွေပုံစံအနေနဲ့ပြောပြပေးပါဟုတ်ပါတယ်တချို့ကျွန်တော်ဇာတိဆိုင်တချို့ပြောကြရရှိရပါလိတော့ mood မဝင်ရေးလို့မရဘူးเนาะကျွန်တော်တို့အော်ကျွန်တော်တို့ကဟိုတချို့စာပြဟောပြပွဲတော်မှာသူကလူငယ်ရင်တိတ်ပြီးတော့ပြောတာတော့ mood မဝင်ဘူးဒါဟုတ်ပါအော်ကျွန်တော်တို့ကအဲ့လိုပြောကျွန်တော်နောက်တောင်ပြောသေးကျွန်တော်တို့ကြတော့လူတယောက်မှမရှိတဲ့ရတယ်လို့ပြောတော့တောက်ချွေရိုက်နေကြဆိုကင်မရာနဲ့သာထောက်ထားလူတယောက်မှမရှိတဲ့ပြောလို့ရတယ်ဆိုတော့ကျွန်တော်တို့ကအလုပ်အနေနဲ့လုပ်တယ်အနုပညာဆိုတာတော့မှန်ပါတယ် app ဆိုတော့လေကျွန်တော်တို့ကစာပေလောကပဲဖြစ်ဖြစ်ကျွန်တော်တို့စာမြန်မာစာပေ industry ပေါ့စာပေဟာကမ္ဘာပေါ်မှာ business အနေနဲ့ literature ကမ္ဘာမှာတော်တော်လေးကိုမြင့်မာတဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်တယ်ကျွန်တော်နိုင်ငံမှာတော့အားလုံးသိတဲ့အတိုင်းပဲစာပေရဲ့အခက်အခဲနဲ့နှိမ့်ကြတယ်ပေါ့ဟောကျွန်တော်အနေနဲ့ကတော့စာပေကိုကျွန်တော်ကတနည်းကိုကျွန်တော် info သုံးမျက်နှာရေးတယ် info သုံးမျက်နှာရေးတဲ့အတွက်ကျွန်တော်နှစ်ရက်ကိုဆောင်းပါတစ်ပုဒ်ရေးရတယ်ဆိုတော့ကျွန်တော်တစ်ပတ်ကို channel 4ဆောင်မှာကျွန်တော်ပုံမှန်ရေးတယ်တစ်လောက်မဂဇင်း4ဆောင်မှာပုံမှန်ရေးအဲ့တော့ဒီဘက်တစ်ဘက်ကိုကြာနေ၄ဆောင်ဆိုရင်ကျွန်တော်တစ်ဘက်မှာ9ရက်ပဲရှိတာကျွန်တော်2ရက်တပုတ်တောင်မဟုတ်ဘူးအမှန်2ရက်ကိုတပုတ်ခွဲစီလုံးလုံးရေးရဆိုကျွန်တော်တနည်းကို A4 3ရက်2ရက်ကိုဆောင်းပါတပုတ်ကျွန်တော်အလုပ်နေနေရေး A4 3ရက်ထက်လည်းကျွန်တော်ကြော်မရေးဘူး A4 3ရက်ကွက်တီပဲရေးအဲ့ဒါကျွန်တော်အလေးအကျင့်ပေါ့ practice လုပ်ထားလိုက်ရင်တော့သူဖြစ်သွားပါတယ်ဟောကျွန်တော်အတွက်ကတော့ဟောကျွန်တော်စပြီးကျွန်တော်အလုပ်တစ်ခုနေနေယူစားဒါဆိုတော့ professional ဖြစ်တယ်ဒါကျွန်တော်က
ဟိုအတန်မွေးညောင်းလုပ်ငန်းဖြစ်တယ်အတန်မွေးညောင်းလုပ်ငန်းဖြစ်တယ်တဲ့သူ့ကို respect ကြီးရတယ်ကျွန်တော်ကဘာမှအတန်မွေးညောင်းလုပ်ငန်းစိတ်ပိုင်းလုပ်မယ်စိတ်မပိုင်းမလုပ်ဘူးဆိုရင်ဒါ professional အဆင့်မရောက်ဘဲနဲ့ amateur ပေါ်ကျွန်တော်တို့ကအပျော်တမ်းအဆင့်ပဲရှိတယ်ဟုတ်ကဲ့ပါအဲဆက်ပြီး professional များဆက်ပြီး professional လို့ခံယူမယ်ဆိုတော့ကျွန်တော်တို့ကရေးနိုင်မှာတကယ်လဲကျွန်တော်တို့ဆရာကြီးပြမှုနေလို့ဆရာကြီးညာတန်းတင်းလို့ဒီဆရာကြီးတွေကပုံနှိမ့်ဆက်မှာကြောက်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 နဲ့ဘုံမှာပုံနှိမ့်နေတယ်ကျွန်တော်တို့ခေတ်ကခဲစလုံးငယ်နေရတာကွန်ပျူတာမပေါ်သေးဘူးဒီစာမှုကသူကအခုသူတရရင်ပြီးဘုံမှာခဲစလုံးစီရဟုတ်ကဲ့ပါနောက်တရရင်ခဲစလုံးစီရရေးရတဲ့ဟာလေကြောက်ကြောက်ကြောက်နဲ့ပုံနှိမ့်ဆက်မှာချွေးတန်တလုံးလုံးနဲ့ဒါပေမဲ့သူတို့ရဲ့တကယ် masterpiece ဝတ္ထုကြီးကိုရေးနိုင်တယ်ဆိုတော့ကျွန်တော်တို့တွေကဟို mood ဆိုတာထက်ကိုယ့်ကိုတွန်းနိုင်မှု physical ရမှာစိတ်မပါဘူးဒါပေမဲ့ကျွန်တော်တော့ပန်းနေစားပဲကန်နေတယ်ရေးလိုက်တယ်။ဒါတဝက်လောက်ရောက်လာရင်စိတ်ကအော်တိုပါလာတာပေါ့ဒီလိုပါ။ဟုတ်ကဲ့ပါဆရာ။ဒါဆိုလို့ရှိရင်ဆရာရဲ့အကြောင်းတွေ့တော့ဆက်စုနေရတယ်။ဒီသူတို့နှစ်သက်အဆောင်များခေါင်းစဉ်အကြောင်းဖြစ်တဲ့ဒီစောင်းပေါ့နော်။ဆရာဘက်မှာအရေးကြီးတဲ့စောင်းတွေအကြောင်းမိတ်ဆက်လို့မေးလား။အဲကြောင့်ပြည်သက်တွေကိုအခုပထမအဦးဆုံးတောင်းနဲ့မိတ်ဆက်ပေးပါအောင်ဆရာ။ဟုတ်ကဲ့။အဲကျွန်တော်ပထမအဦးဆုံးမိတ်ဆက်ပေးခြင်းတဲ့စောင်းကတတိယကဘာမှာပထမကဘာလို့ဒါတော့မြန်မာနာမည်ပေါ့။ဒါဘာသာပြန်စောင်းပါ။ဟုတ်ကဲ့။ဆရာဟိနဲ့ဘာသာပြန်ထားတာပါ။ကျွန်တော်တို့က2000ခုနှစ်မြို့သားစာပေစုဘာသာပြန်တုဒ္ဒဆိုရစာဖြစ်ပါတယ်။အဲဆရာဟိနဲ့ဘာသာပြန်တုဒ္ဒစာပေနဲ့ဆိုရတာပေါ့လေ။ဒီမူရင်းစာအုပ်နာမည်ကတော့ From Third World to First The Singapore Story ပေါ့။ဒီစင်ကာပူရဲ့ပထမဦးဆုံး Founding Father လည်းပြောလို့ရတယ်။စင်ကာပူတည်ထောင်တဲ့ဖခင်လေးဖြစ်တဲ့ First Prime Minister ပထမဦးဆုံးကြီးချုပ်ဖြစ်တဲ့ Mr. Lee Kuan Yew ရဲ့ Autobiography ပေါ့ကျွန်တော်တို့က Biography လို့ခေါ်တဲ့ကိုယ့်ရဲ့အထုပ်ပတိထဲမှာကိုယ်တိုင်ရေးကိုယ့်ရဲ့အထုပ်ပတိကိုကျွန်တော်တို့က Autobiography လို့ခေါ်တာပေါ့လေ။သူ့ရဲ့ကိုယ်တိုင်ရဲ့အထုပ်ပတိဖြစ်ပါတယ်။ဒီစာအုပ်ကဒီ Mr. Lee Kuan Yew ကသူဒီစာအုပ်ကိုရေးတဲ့ရည်ရွယ်ချက်ကိုသိကြတယ်ကျွန်တော်သူဒီမှာစာအုပ်ဒီမှာရေးတာကျွန်တော်ကဒီစာအုပ်ကိုစင်ကာပူနိုင်ငံသားလူငယ်မျိုးဆက်တစ်တို့တည်တံ့ခိုင်ငယ်ရေးရှင်သန်ကြီးထွားရေးနဲ့ကျိုးဝါချမ်းသာရေးအတွက်ရေးသားပါတယ်ဆိုတာပြီးထားပါတယ်ဒါကျွန်တော် original စာအုပ်လည်းဖတ်တာပါတယ်သို့တော်လည်းကျွန်တော်မြန်မာလူမျိုးဖြစ်တဲ့တော့ original စာအုပ်ကိုဖတ် information တော့ပဲရမြန်မာစာရတာကိုကျတော့ဒီဆရာဟိနဲ့ကဒီမြန်မာဘာသာပြန်မှာကျွန်တော်နည်းနည်းပို့ချိုက်ပါတယ်ဟုတ်ကဲ့ပါဆရာဒီစင်ကူနိုင်ငံဆိုတာလည်းအဲ့လိုမျိုးကစစဒီစောက်ပြခေါင်းစင်တွေအရလိုမျိုးပဲဒီသူတို့တဖြည်းဖြည်းနဲ့တိုးတက်လာလို့တဲ့နေရာမှာတကယ့်ကိုစံထားတော့တဲ့နိုင်ငံတနိုင်ငံပေါ့နော်အဲ့တော့ဒီနေရာနေရောဟိုအကြောင်းအရာလေးပေါ့ပြည်သက်တွေဘယ်လိုမျိုးခိုင်းနေမိတ်ဆက်ပေးခြင်းလဲဆိုတာဆရာပြောပြပေးပါစောက်ချအကျဉ်းချင်းလို့ပေါ့ဟုတ်ကဲ့ကျွန်တော်ပူပူလေးလေးကျွန်တော်တကြံလုံးကစင်ကူသွားတယ်လေပေါ့စင်ကူကကျွန်တော်တကယ်ကြည့်လိုက်တယ်ရာဇူးကတော်တော်ဆိုးတဲ့နိုင်ငံကျွန်တော်ညကြိုင်မိုးချိုးပြည့်ရှင်နေပြည့်နေမိုးရွာနေရွာမလဲကြိုင်နေပူနေတာအဲ့တော့ကျွန်တော်တို့ရာဇီလိုတုံ့ပြန်လည်းမရှိဘူး။ तू ကဒီတိုင်းသူ့ရဲ့စင်ကာပူကဖွံ့ဖြိုးမှုတွေအားလုံးနှုတ်ထွက်လိုက်ရင်မရှိတော့ရင်စင်ကာပူကတော်တော်ဆင်းရဲဖို့ကောင်းတဲ့မျိုးကြီးဖြစ်သွားမှာဟုတ်ပါဘူး။လင်ကျွန်တော်တို့နိုင်ငံထက်လည်းအစအကူရတည်တယ်။ဒီကိနိုင်ငံတည်တည်အဲ့လိုနိုင်ငံလေးကနေကျွန်တော်တို့ကြော်တက်သွားတယ်။1964မှာလွတ်လပ်ရကျွန်တော်တို့48ချက်လွတ်လပ်ရ။ Lee Kuan Yew က Mr. Lee Kuan Yew ကသူ့ရဲ့ pre independent speech ပေါ့လွတ်လပ်ရင်းနေအကျိုးမေးပုံမှာသူပါပြောလဲဆိုတော့ကျွန်တော်တို့တကယ်စူးစမ်းရင်10နှစ်အတွင်းမြန်မာနိုင်ငံကိုမိစေရမယ်။အော်ကျွန်တော်တို့သူတို့အဲ့လိုပြောခဲ့။ဟုတ်ကဲ့ကျွန်တော်တို့အခုမိသွားသလားဘယ်လောက်ဖြစ်သွားလဲကျွန်တော်တို့လည်းဒါပြောတော့ကိုပြန်စမ်းသပ်ကြ။ဟုတ်ကဲ့ပါဆရာ။သို့တော်လည်းစင်ကာပူကရိုးရှင်းတဲ့ဒီအလွန်ကိုချွတ်ချုံကြတဲ့ဖြစ်ကန်းမျိုးလေးကနေကျွန်တော်တို့အေးစင်လာမကကဘာကပါအတိမဲ့ပြောရတယ်။နိုင်ငံတကာဖြစ်လာတယ်။ဒီနေ့မှဆိုစင်ကာပူချန်ကီလေးစိတ်ကကဘာမှာဝန်ဆောင်မှုအကောင်းဆုံးလေးစိတ်ပေါ့။ဒီယူရိုပ်တို့အမေရိကတို့ရဲ့လေးစိတ်တွေတော့ကြော်ပြီးစင်ကာပူဒီနံပါတ်1ညာဆောင်ပိုင်ဆိုင်တဲ့တကယ်မျိုးတည်တည်လေးဖြစ်တယ်နိုင်ငံပိပိလေးဖြစ်တယ်ဆိုတော့ကျွန်တော်တို့ကသူ့ရဲ့ဖွံ့ဖြိုးတိုးတက်မှုမဟာဗျူဟာတွေ strategy ကျွန်တော်တို့နိုင်ငံတွေအတွက်တစ်ချိန်ကကျွန်တော်တို့အသိနေရတဲ့နိုင်ငံဖြစ်တယ်အခုကျွန်တော်တို့ပြန်တင်ရမယ်တင်ရင်ဒါကျွန်တော်တို့ရှက်စရာမဟုတ်ပါဘူးအဲ့အတွက်ကျွန်တော်လူငယ်တယောက်အနေနဲ့မြန်မာလူငယ်တယောက်အနေနဲ့ကျွန်တော်တို့စင်ကာပူခေါင်းဆောင်တယောက်ရဲ့သူ့နိုင်ငံဘယ်လိုဖွံ့ဖြိုးတိုးတက်အောင်လုပ်တယ်လဲဆိုတော့ကျွန်တော်စူးစမ်းကြည့်နေတဲ့အကြောင်းကိုဖတ်ပြခဲ့တာဟုတ်ကဲ့ပါဆရာအခုအနေနဲ့ရင်အရင်အောင်စေဝင်စားဖို့ကောင်းနေပါပြီဒါမဲ့ကျွန်တော်တို့ဒီစီဇန်ကိုဒီမှာခဏနားပြီးတော့ပြည်သက်တွေနဲ့ထပ်ပြီးမိတ်ဆက်ပေးကြပါသေးတယ်ဆရာဟုတ်ကဲ့ကျွန်တော်တို့ကြာလာပြီပါဆရာသူတို့ညအစားများစီဇန်နဲ့ပြန်လည်ကြိုးစားလိုက်ပါတယ်ဆရာစစပြောရတဲ့စာအုပ်ထင်ပါဘောနော်ဆရာ strategy တွေပါတယ်ဆိုပြောရဆိုတော့ကျွန်တော်တို့လူငယ်တွေအချင်းချင်းပေါ့နော်ဒီကုထက်ဟိုကုချီရသွားတဲ့နိုင်ငံတွေရဲ့ဘယ်လိုမျိုး strategy ရှိလဲဆိုတာကိုသူတို့လည်းပြောပြပေးပါဟုတ်ကဲ့ဟုတ်အဲ့တော့စင်ကာပူကသူ့မှာဘာမှမထွက်ဘူးပေါ့နော်ကျွန်တော်တို့ကရေတန်းတော်မှာအခုဝယ်ရင်ကျွန်တော်တို့ကစင်ကာပူမှာရေတန်းဘူးတူတူလေးတွေဝယ်ဖို့အစင်း၄ချက်လောက်ပေးရဟုတ်ကဲ့ကျွန်တော်ရေတန်းကစားစီးကြည့်တယ် all expensive ပဲစင်ကာပူကယူရိုတန်းတော်စီးကြည့်တယ်ဆိုတော့လေစင်ကာပူကဘာမှမရှိဘူးတကယ်သူကအားလုံးရှိအောင်လုပ်ထားနိုင်တယ်အဲတိုးတော့လေသူ့မှာတစ်ခုကောင်းအောင်သူက HR ပေါ့ human resource ကိုသူရှိအောင်လုပ်ထားတဲ့အတွက်တခြား resource တွေအားလုံးသူဖန်တီးရစင်ကာပူကရေမရှိဘူးရေရှိအောင်ဖန်တီးတယ်ဖွံ့ဖြိုးမှုတွေအားလုံးသူဖန်တီးထားတယ်အကောင်လို့ရှိအောင်လုပ်ထားတယ်ဟုတ်ကဲ့ပါဟောကျွန်တော်တို့နိုင်ငံမျိုးတွေကြတော့ကျွန်တော်ရေးစရာအတွက်ကျွန်တော်တို့မှာအားလုံးရှိတယ်ဘာမှမရှိပါဘူးဟုတ်ကဲ့ဟုတ်ကဲ့ပါနော်ဒီမှာကျဘာမှမရှိဘူးအကုန်ရှိအောင်လုပ်နိုင်တယ်ဆိုတော့ဒီစင်ကာပူဝန်ကြီးချုပ်က तू
ဒီကွန်နီကသူစင်ကူနိုင်ငံဆဥဆောင်တာနဲ့သူပြောခဲ့တဲ့စကားလေးပေါ့သူ strategy ကစင်ကူက simple strategy ပါ။ဉာဏ်ရှင်က simple strategy နဲ့သူက different Singapore လုပ်နိုင်တယ်ပေါ့။ရိုးရှင်းတဲ့ strategy မှာအပြူကနဲ့ချားလာတဲ့ Singapore သူဖန်တီးနိုင်တယ်။သူဒီမှာရေးထားတာတော့ပြဿနာပေါင်းစုံကိုထောက်ချင်တာတဲ့အရှိတောင်အာရှရဲ့ကျွန်းမြူနိုင်ငံတစ်ခုနေဖြင့်ရေရှည်ရည်တည်နိုင်မှာတာမန်နေဖြင့်တော့မဖြစ်နိုင်အောင်ကျွန်တော်တို့ကောက်ချက်ဆွဲမိပါတယ်ဟုတ်ကဲ့ကျွန်တော်တို့ကတာမန်ထက်ပိုလွန်သောကြိုးပမ်းမှုမျိုးကိုပြုလုပ်မှဖြစ်မှာပင်ကျွန်တော်တို့ရဲ့ပြည်သူတွေဟာတဲ့အင်းကြီးချင်းနိုင်ငံများထက်ပစ္စည်းကိုပိုကောင်းအောင်ပိုတက်တာအောင်အရေးသွေးရှိအောင်လုပ်မှဖြစ်ပြီးကျွန်တော်တို့သူများထက်သာမှချမ်းသာနေမှာအတော်ဖြစ်ပြီးဆိုသူရဲ့ strategy ပါဟုတ်ကဲ့သူကအရန်ရုပ်ရှင်တယ်သူကသူများထက်သာအောင် cost ကိုနည်းနည်းနဲ့တောင်းလို့ပြနေတယ်เนาะကျွန်တော်တို့ကပုံမှန်အားဖြင့်တော့ကျွန်တော်တို့က cost တက်တာရင် quality မကောင်းဘူးကျွန်တော်တို့ကပြောတယ်ဗောနော်ပေါ့ချောင်ကောင်းလို့ကျွန်တော်တို့ပြောနေကြတယ်ဒါမှမဟုတ်သူက cost ကိုလည်းရှော့နေတယ် quality ကိုလည်းသူကောင်းအောင်တုံးနေတဲ့ strategy ပါအဲကျွန်တော်တို့ဖွံ့ဖြိုးတဲ့နိုင်ငံကြီး democracy လမ်းစာကိုရောက်တဲ့နိုင်ငံကြီးအတူယူကောင်းပါလေထူးခြားတာစင်ကူတည်ရင်းနေချီသူတွေ democracy နိုင်ငံမဟုတ်ပြပါဘူးသူလည်းပဲတပါတီစနစ်ဖြစ်ပါတယ်သို့တော်လည်းသူကခုနပြောသလိုသူ့နိုင်ငံတော့တပါတီစနစ်အောက်မှာအောင်မြင်အောင်လုပ်ထားနေတဲ့နိုင်ငံဖြစ်တဲ့အတွက်သူရဲ့ democracy လှုပ်ရှားမှုတွေအားလည်းအခုချိန်ကြီးတိတ်ပြီးတော့ကျွန်တော်ကြီးကြီးမားမားမရှိသေးတာပဲတူတူဆန်းဆန်းတွေ့ရပါတယ်ဟုတ်ကဲ့ပါဆရာဆက်ဆိုလို့ရှိရင်ဒီစာအုပ်ကိုဖတ်ပြီးတော့လေ့လာရတဲ့သူအနေနဲ့ပေါ့နော်အာဒီလိုမျိုးတစ်နိုင်ငံလုံးအနေနဲ့အချိန်တိုအတွင်းမှာပေါ့အချိန်တိုဆိုတာသူ့ရဲ့ဟိုအတိုင်းတာလို့ရှိရပါဘူးအချိန်တိုအတွင်းမှာအောင်မြင်သွားရဆိုတာကဒီခေါင်းဆောင်ဘယ်ကောင်းလို့လားဒါမှမဟုတ်ရှင်တစ်နိုင်ငံသားလုံးရဲ့ဘယ်လိုပြောမလဲစီးလုံးမှုပေါ့နော်တရားကဒီသွားမှာဆိုလို့ရှိရင်အချင်းချင်းညင်းပွားနေရယ်စီးလုံးမှုကြလားဆိုတာဘယ်လိုသုံးသပ်လို့ရလဲဟုတ်ကဲ့ဟိုစင်ကူကများသောအားဖြင့်ကျွန်တော်တို့ဒီစင်ကူရန်လူမျိုးကလည်းမရှိပါဘူးသူကသူကမလေးရှားရဲ့အစိပ်ပိုင်းတစ်ခုအနေနဲ့ The Federation of Malaysia ရဲ့ patch ပေါ့အစိပ်ပိုင်းတစ်ခုအနေနဲ့ဖြစ်တဲ့သူဒီ64နောက်မတွေ့လည်ရတယ်ပေါ့အဲသူမှာစင်ကူလူမျိုးဆိုတာကျွန်တော်တို့ကမလေးရှားလူမျိုးကျွန်တော်တို့ကပြောချင်တော့ဒီ Indians ပေါ့နော် Indians ပါတယ်တရုတ်ပါတယ်ကြပါတော့ဒါစင်ကူမျိုးပဲပေါင်းထားတာပေါ့နော်အဲသူ့မှာလူမျိုးလည်းတည်တည်ရာမရှိဘူးဆိုတော့လေစင်ကူတွေကသူတို့ National Days မှာဆိုရင်သူတို့ကတေချာလူတွေအားလုံးကဒီကုတ်တက်တက်ကြွကြွနဲ့စင်ကူရဲ့ဒီဒီမြေနေမှာတော့ပြောမစင်ကူအလံကိုအလေးပြုတယ်စင်ကူအလံကိုလေးနဲ့လာပြီးတော့သူ့နိုင်ငံကိုသူကအဓိကတော့သူ့မှာစင်ကူမှာသူ့နိုင်ငံကိုပြည်သူလူထုချစ်ဖို့အတွက်ရင်းကြီးမှုတို့နောက်ခံတမိုင်းကြောင့်လို့သူ့မှာမရှိဘူးတကယ်စင်ကူကတမိုင်းလည်းမရှိတဲ့နိုင်ငံသူက History လည်းမရှိဘူးသူက Story ပဲရှိတာဒီမလေးရှားမင်းသားတယောက်ကလာရင်လည်းကြားရီလျှောက်ပြီးနေအောင်ချင်းသေးတို့ရောင်ပြီးတော့မြင်တာမှားမြင်တာအဲ့ဒါနဲ့ချင်းသေးမျိုးတို့ဖြစ်သွားတယ်ဒါကြောင့်စင်းမှာချင်းသေးတွေကောင်းမှလည်းမရှိဘူးဟုတ်ကဲ့ဒါကြောင့်မားလိုင်းဆိုတာလည်းဒါဖန်တီးထားတာအခုသူတို့ရဲ့မားလိုင်းရင်ကလာမဲ့ပြီးခဲ့တဲ့တပတ်လောက်ကသူတို့ကဒီ UNESCO ရဲ့ရင်းကျေးမှုမူဝေနဲ့အဆောက်အအုံဖြစ်မှတ်တမ်းဝင်ဖို့တူတာလျှောက်လာတင်တာ UNESCO ကပေးချတယ်ဟုတ်ကဲ့ဒါဒီလိုချင်းသေးကုန်နဲ့ငါချင်းသေးကောင်းနဲ့ငါကုန်နဲ့အယုတ်ကြီးတစ်ခုဟာတဘာဝလူလူသားတွေရင်ကျင်းမှုအမွေနဲ့ဆိုကြံတဲ့အဆောက်အအုံတွေကိုအားနာဖို့ကောင်းတယ်ဗျာ။မင်းတို့နှစ်တရာလောက်ထပ်စားအောင်လေ။ဟုတ်ကဲ့။တို့တို့မှရင်ကျင်းမှုလည်းမရှိဘူး။သို့တော်လည်းစင်ကူလူမျိုးတွေကိုစင်ကူနိုင်ငံကိုချစ်တဲ့အောင်သူဘာလုပ်ထားလဲဆိုတော့သူ့နိုင်ငံရဲ့ဒီ modernize ပြအောင်လုပ်ထားတယ်။စင်ကူကလာနေရှင်းသန့်တောက်ပြောင်နေတယ်။ချန်ကင်းနေစိတ်ကလည်းမျိုးလုံးဝင်တဲ့လမ်းအကောင်းဆုံးလုပ်ထားတယ်။စင်ကူနိုင်ငံသားတွေကို physical culture ပေါ့။ရုပ်ရင်ကျင်းမှုတွေသူတို့ကဆွဲဆောင်ပြီးတော့မှသူ့နိုင်ငံတန်ရှင်းမှုတောက်ပြောင်မှုခင့်မင်မှုစတိုင်းနဲ့ထိန်းထားတယ်ပေါ့။နောက်ကစင်ကူဝန်ကြီးချုပ်ရဲ့သူပြောတဲ့ပုံစံလေးကတိတ်ကောင်းတယ်။သူဘာပြောထားလဲဆိုတော့ကျွန်တော်တို့အနေနဲ့ရိုးရာတန်ဖိုးနဲ့ကွဲပြားသောယဉ်ကျေးမှုတွေကိုထိန်းသိမ်းဆောက်ရှောက်လုပ်နေတယ်။ဒါကဂျပန်လူမျိုးတို့ဒီအမေရိကန်တို့ဒီဩဇာစိတ်ဝင်မှုကိုလက်ခံတကယ်လို့ဂျပန်ရိုးရာယဉ်ကျေးမှုကိုလည်းမပြတ်အောင်ထိန်းသိမ်းနိုင်ရတယ်။သူတို့လုံနိုင်နေကျွန်တော်တို့လည်းလုံနိုင်ရမယ်။စင်ကူရင်ကသူ့ရဲ့ dignity သူ့ရဲ့ singularity unique ကိုသူထိန်းနေသူတို့လည်းသူဒီကောင်းမွန်တဲ့စနစ်တွေကိုဒီ adapt လုပ်နိုင်တယ်။ကျွန်တော်နိုင်ငံမှာလည်းလက်ရှိမှာဒီတကြံပွဲတော်တို့ဘာလို့ကြည့်မယ်ဆိုရင်ကျွန်တော်တို့ရင်ကျေးမှုနဲ့ပတ်သက်ပြီးတော့တော်တော်ကြီးကြီးလောင်လောင်ပြောရတယ်လေကျွန်တော်တို့ကမြန်မာတကြံပွဲတော်ဟာကျွန်တော်တို့ကအရက်တော့တဲ့ပွဲတော်ကြီးဖြစ်နေပြီးကျွန်တော် sexy dance တွေကိုအရင်ကလူမြင်ကွင်းလူမြင်ကွင်းမှာကတဲ့အကတွေကိုလူမြင်ကွင်းမှာကတဲ့ခွင့်ပြုတဲ့ပွဲတော်ကြီးဖြစ်နေပြီးစသဖြင့်တို့တော့လေကျွန်တော်တို့ကရင်ကျေးမှုဆိုတာကကောင်းမွန်ခဲ့တဲ့ကျွန်တော်ဆက်ဖို့လို့မှမရတာဟုတ်ကဲ့ကျွန်တော်တို့ကကောင်းမွန်တဲ့ all the စိတ်ဝင်မှုစတိုင်ကိုရှိမှာပဲတို့တော့လေကျွန်တော်တို့မြန်မာလေး unique ဖြစ်မှုကျွန်တော်တို့ဘလောက်အထိထိန်းသိမ်းနိုင်လဲဒါတွေကလည်းစိတ်ဝင်စားဖို့ကောင်းပါတယ်ဟုတ်ပါတယ်အဲ့ဒီဟာဆရာပြောတဲ့တော့ပါပါရေမှားကြရဲကြာဆွေးနေကြတာပေါ့နော်ဆရာဘယ်လိုဖြစ်လဲဆိုတော့ဟိုတကူကဆိုအနောက်တိုင်းရင်ကျေးမှုဆိုလို့ရှိရင်ဟိုကိုယူတဲ့လူပေါ်နဲ့ဆိုင်မယ်လို့ကျွန်တော်တို့ထင်တယ်ဘာဖြစ်လဲဆိုတော့ဒီအကုန်လုံးကိုဆွေးယူလာခဲ့တာနဲ့ဒီကောင်းတဲ့ဟာရှိရယ်မကောင်းတဲ့ဟာရှိရယ်ကိုက adapt ဘလောက်လောက်တန်းနဲ့ကိုယ့်ရဲ့ဒီ intelligence အတိုင်းတာကိုယ့်ရဲ့ဒီ culture အတိုင်းတာနဲ့ဘလောက်ယူမလဲဆိုတော့လူတွေပေါ်မှာပဲမူတည်နေတယ်လို့ကျွန်တော်တို့ထင်တယ်ဆရာအဲ့ဒါအမြင်နဲ့ပဲပြောပြပေးပါဦးဆက်သွားဆရာပြောပါရင်ကျေးမှုဆိုတာတော့လေကျွန်တော်တို့က civilization ကိုခေါ်တယ်မြို့ပြရင်ကျေးမှုက mobilize ပေါ့တရားမရှိတာကျွန်တော်တို့ရှိမှာပဲကောင်းလာရင်ကျွန်တော်တို့မှဆိုမြန်မာဝိဆုံကျွန်တော်မြန်မာရင်ကျေးမှုဝိဆုံတာပြောတာ
မြန်မာလူမျိုးပိုင်နယ်တခုမှမရှိကျွန်တော်တို့တိုက်ပုံမှာပေးရလာလေကျွန်တော်တို့အဲ့လိုမျိုးเนาะသူ့ရဲ့ culture တွေအစင်းစင်ကျွန်တော်တို့ကူးဆက်လာတာဖြစ်တဲ့အတွက်ကျွန်တော်တို့ကရင်ချင်းမှုဆိုတာဖလှယ်မှုပေါ့เนาะကျွန်တော်တို့အပြန်အလှန်ဖလှယ်ရမှာတိုးတော်လေးတခုတော့ရှိရပါလိမ့်ရင်ချင်းမှုဖလှယ်ရဆို gift and take တော့ရှိရသူများကောင်းတာတွေဆိုကျွန်တော်ယူတယ်ကျွန်တော်တို့ကောင်းတာတွေပြန်ပေးနိုင်အောင်ကျွန်တော်တို့ကြတော့သူများကောင်းတာတွေယူတယ်ကျွန်တော်တို့ဘာမှလည်းပြန်မပေးနိုင်ကြာရင်ကိုယ့်ရင်ချင်းမှုကလုံးဝပါတာဟုတ်ကဲ့ပါကိုယ့်ရင်ကောင်းတဲ့ဟာတွေကိုလည်းကိုတည်ရမယ်အရင်ဆုံးကိုပါတန်ဖို့အရင်ထားမယ်ဒါကိုလည်းကျွန်တော် promote ပေါ့ကဘာအောင်ကျွန်တော် promotion လုပ်နိုင်မယ်စာတည်ဖြင့်ကျွန်တော်တို့လိုပါတယ်နောက်တစ်ခါကျွန်တော်တို့ကယဉ်ကျေးမှုဆိုတာပါတယ်လို့ကျွန်တော်တို့ခုလိုဒီမိုကရေစီထွန်းသစ္စာနိုင်ငံတစ်ခုမှာပြည်တွင်းစည်းလုံးမှုကိုကျွန်တော် integration ပေါ့လူမျိုးတွေဘာသာတွေများဆိုတာကျွန်တော်တို့စုပေါင်းနေတာဖြစ်တဲ့အတွက်ဒီ integration ကိုလည်းအကောင်အထည်လုပ်ရမယ်စင်ကူကကျွန်တော်တို့ဒီ ASEAN ASEAN ကိုသူကစတီထောင်းတဲ့နိုင်ငံတွေမှာပါတယ်စင်ကူပြောခဲ့တဲ့ခါလေးကသိကောင်းတယ်အာဆီယံနိုင်ငံများအတွင်းရှိတဲ့သဘောထားကိုလည်းမြင်ရတော့အာဆီယံနိုင်ငံများအတွင်းနိုင်ငံတွေဖြည့်ရှင်းရမည်တို့မှသာအမေရိကန်နဲ့ဆိုဗီယက်တို့အနေဖြင့်ကျွန်တော်တို့အပေါ်မှာအမျက်ထုတ်ရရနိုင်မှာမဟုတ်ကြောင်းပြောခဲ့တယ်ဆိုတော့ဒီကွန်ညူကသူကအာဆီယံရဲ့စပြီးတော့ founding note တွေထဲမှာပါတယ်ကျွန်တော် ASEAN လိုလတ်စွာကုံတင်မှုဆိုတော့ after တို့ပါလို့စတီထောင်းနေတဲ့မှာလည်းသူပါပါတယ်အစင်ကူဒီသူ့ရဲ့ vision mission တွေအစကျွန်တော်တို့အာဆီယံ data ဖွံ့ဖြိုးဖို့အတွက်လည်းအမြဲတမ်းသူကတက်တက်ကြွကြွလောက်ကန်နေနိုင်ငံဖြစ်တယ်နောက်သူ့မှာအားနေတဲ့ natural resource ကို HR နဲ့ပြန်ထိန်းနိုင်တယ်လို့အာဆီယံကလည်း HR ကောင်းတဲ့အတိုင်းအဝန်တစ်ခုဖြစ်အောင်ဖန်တီးကျင်းတဲ့စိတ်ရှိတယ်ပေါ့လေကျွန်တော်တို့နိုင်ငံမျိုးတွေအတွက်ဒါလေးကလည်းပြန်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ကိုယ့်ဘာသာကိုယ် realize ပေါ့နည်းပြန်ပြီးသုံးသပ်တဲ့အချက်လေးတစ်ချက်ဖြစ်ပါတယ်ဟုတ်တယ်ပါဆရာဒါဆိုလို့ရှိရင်စီးပွားနိုင်ငံမှာစစဆရာပြောရတဲ့လိုမျိုးပဲဒီမျိုးကြီးရတယ်ဘောင်းလို့ဆိုတာပြည်ရဲ့ဒီနိုင်ငံသားကစီးပွားရေးနိုင်ငံနဲ့ပတ်သက်ပြီးတော့လည်းလူပေါင်းစွာဝင်နေတာဆိုတော့ဒီဟာအတစ်ခုလုံးကိုဒီမျိုးအစဉ်တန်းမြင့်မြင့်ရှိနေရလို့စနစ်တကျရှိနေရလို့ထိန်းချုပ်ထားတဲ့စီကန်ရဲ့အရေးပါပေါ့ကြတော့ဘယ်လိုမြင်လဲဆရာဟုတ်ကဲ့ဟိုစင်ကူကသူ့ရဲ့ဟို Singaporean conf of mind one single စိတ်တက်ရှိတယ်။အစင်းကိုစိတ်တက်ဆိုတာသူတို့ကအရာအလုံးစဉ်းစားကြလုပ်တယ်။လုပ်တဲ့အရာတွေအလုံးတွေသူကဟို effective and efficient ကိုထိရောက်ကောင်းမွန်လုပ်နိုင်တဲ့အတိုင်းအတာရှိပါတယ်။ဥပမာအစင်းကိုမှဆိုရင်ကျွန်တော်တို့ဥပမာအတူရောက်လို့မရဘူးเนาะ။ကျွန်တော်တို့မှ police မြန်မာဝယ်တယ်။စင်ကူမှဘယ်မှာပဲသွားဝယ်။လမ်းပြီးမှလည်း police မြန်မာဝယ်ပဲ။ police ဆိုရေးတိုင်းအဆက်ပဲ။ဟုတ်ကဲ့။အစင်းကအတူရောက်ရင်ဖမ်းတယ်။အဲ့သူရဲ့ systematic တခုသူဖန်တယ်အဲ့တော့ကမ္ဘာလည်းကြီးသွား confident ရှိတယ်ပေါ့နော်ကမ္ဘာလည်းဝယ်စင်ကူမှာအများအားဖြစ်စီစေရတယ်အဲမျိုးပေါ့သူရဲ့ system တခုသူထိန်းထားနိုင်တယ်အဲဒါပေမဲ့ဒီတစ်ခါကျွန်တော်စင်ကူသွားတော့ရှေ့မှာဟို PR ကူဘူးကိုနေပါပြစ်ထားတာတွေ့တယ်ကျွန်တော်ကြီးသားဆောင်မယူကူတာဓာတ်ပုံတော့ရိုက်လိုက်တာတိသို့တော်လည်းအဲ့ဒါပြန်ပြီးကြည့်တော့စင်ကူကကကာပြောပါတယ်အဲ့ဒါလည်းမနေ့ကမလေးရှားကအိန္ဒိယလာတဲ့ကျောင်းသားတွေညကတောက်ကြတာငါတို့မရှင်းရသေးဘူးဟုတ်ကဲ့ပါဆရာဒါတော့ရှိတာပေါ့ရသူရဲ့ဟိုတဖြည်းဖြည်းတော့စင်ကူရဲ့ဆန်တုံးကလည်းကျွန်တော် ASEAN ကိုနည်းနည်းပြန်လာဟုတ်ကဲ့ဟုတ်ကဲ့ဒါဆိုလို့ရှိရင်ဒီစာအုပ်တော်လုံးနဲ့ချုပ်ပြီးတော့ပရိသတ်ကိုပေးခြင်းနဲ့အခုရှိလို့ဆိုရင်ဆက်ပြီးတော့ပြောပြလို့ပါဆရာဟုတ်ကဲ့ဒီစာအုပ်ကတော့ကျွန်တော်တို့ဟိုမစ္စတာလီကွမ်ညူရဲ့သူ့ရဲ့ဘဝကိုလည်းကျွန်တော်တို့တွေ့ရမယ်သူ့ရဲ့ personal life ပေါ့သူ့ရဲ့ဒီလူမှုဘဝကိုလည်းတွေ့ရမယ်ပြီးရင်သူ့ရဲ့ political life ကိုခေါ်တယ်သူ့ရဲ့နိုင်ငံရေးဘဝကိုလည်းတွေ့ရမယ်တစ်ချိန်တည်းမှာပဲ Singapore life ပေါ့သူကဒီမှာရေးတဲ့ Singapore story လို့ပြောတဲ့အတိုင်း Singapore နိုင်ငံ basically ကနေကမ္ဘာလေးစားတဲ့ Singapore ဖြစ်လာတဲ့အထိတော်တော်လေးစင်ကူရုံးကန်လာခဲ့ရဖို့တွေ့ရပါဘူး။ဟုတ်ကဲ့ပါ။အဲ့ဒီမှာ true sense နဲ့ကျွန်တော်တို့မြန်မာနိုင်ငံဟာစင်ကူနိုင်ငံကိုပြိုလာမှုမှာတော်တော်အရေးပါတဲ့အပိုင်းအနေပါဝင်နေတာကိုလည်းကျွန်တော်မြန်မာလူငယ်တယောက်အနေနဲ့တော်တော်အားသင့်ဖို့တွေ့ရပါဘူး။အစင်ကူဒီသူ့ရဲ့ 60% of project တွေကမြန်မာနိုင်ငံနေပြီးတော့သူကနမူနာယူခဲ့ရတာဖြစ်တယ်။ကျွန်တော်တို့မြန်မာနိုင်ငံဥမတက်ကတူအစားပေါ့ကျွန်တော်တို့ကနမောက်ဆက်မှုလုပ်မှုတက်ကတူကိုကျွန်တော်နိုင်ငံ University ကကျွန်တော် sample ယူပြီးစောင့်ထားတာဖြစ်တယ်ပေါ့နော်။ကျွန်တော်တို့နိုင်ငံနမောက်ဆက်မှုလုပ်မှုတက်ကတူတမနာဝန်ကြီးချုပ်ဦးနုလက်ထက်မှာစင်ကူကလာလည်ပြီးတော့မှဒီနမောဆမ်မူလမတက်ကတူ plan ကိုတိတ်တော့ကြာတယ်။အဲ့ဒါကျွန်တော်တို့ဆီက course တွေငားတယ်။ဆမ်မူလမတက်ကတူဆိုတာကျွန်တော်ဒီအတိုင်း engineering တက်ကတူဖြစ်တဲ့နန်ယန် University ဒီ engineering မှာအရင်နဲ့မကြည့်။အခုထိသူရှိမှနမောခံမှဆိုတာရှိပါတယ်။အဲ့ကျွန်တော်တို့ကိုသူကပုံပြပြီးထားတာပေါ့။ကျွန်တော်တို့တွေကအစအတော့ပြီးခဲ့တယ်။စာထွက်တော့ကျွန်တော်အရှိရပြီးခဲ့တယ်။အခုကျွန်တော်တို့နောက်ဆုံးရောက်နေတယ်ဆိုတာအားလုံးကျွန်တော်လက်ခံရမယ်အနေထားဖြစ်တယ်။ဒါချက်เสียရမို့ကျွန်တော်တို့ပြန်ပြီးတော့ကျွန်တော်တို့ပြီးနိုင်မှုအင်အားတွေကမြန်မာလူငယ်တယောက်အနေနဲ့ဒီစားကရပါတယ်။ကျွန်တော်ရတယ်လို့ကျွန်တော်မြန်မာပြည်သူအနေနဲ့ဒီစားကိုဖတ်မယ်ဆိုရင်ဒါကျွန်တော်တို့ကတစ်ချိန်ကကိုယ့်နောက်မှာရှိတဲ့နိုင်ငံတွေကကိုယ့်ဘာလို့ကြော်သွားတယ်လဲ။တူတူတယောက်ချင်းကျွန်တော်တို့အနေနဲ့ပြန်ကြိုးစားဖို့လိုပါတယ်။နိုင်ငံလိုက်ကြော်သွားဆိုတူတူတယောက်ချင်းနဲ့ကြော်သွားတယ်ကျွန်တော်တို့။စင်ကူတယောက်ချင်းကကျွန်တော်တို့တယောက်ချင်းနဲ့ performance ကောင်းတယ် capacity ကောင်းတယ် skill ကောင်းတယ်။ဟုတ်ကဲ့။စင်ကူတယောက်ချင်းနဲ့မြန်မာတယောက်ချင်းက skill ကျလာတဲ့အတွက်အဲ့ဒီအချင်းပေါင်းလိုက်တော့စင်ကူနိုင်ငံကြီးနဲ့မြန်မာနိုင်ငံကြံခဲ့တာဖြစ်တယ်။အဲ့တော့နိုင်ငံကြီးကောင်းလာမှကျွန်တော်တို့ပြန်ကြောနိုင်မယ်ဆိုတာလုပ်လို့မရဘူး။ကျွန်တော်တယောက်ချင်း skill ကောင်းအောင်ပြန်လုပ်မယ်။တယောက်ချင်း performance ကောင်းရင် performance ကောင်းတဲ့ skill ကောင်းတဲ့မြန်မာတွေစွမ်းဆောင်ရည်ပြည့်ဝတဲ့မြန်မာတွေပြန်များလာရင်ကျွန်တော်နိုင်ငံကသူတို့ရှိကိုမရောက်ရင်တော့သူတို့နဲ့တိတ်မကွာတော့ဘူး။သူတို့နဲ့ dance လို့တော့ဒီပြန်ပြေးလာနိုင်အောင်ကျွန်တော်တို့ကြိုးစားမှာဖြစ်တယ်။ဒါကိုကျွန်တော်လက်ရှိ democracy စနစ်တမှာလည်းနိုင်ငံတော်မှာရှိတဲ့ stakeholder အားလုံးဟာဒီဥတီချက်ကိုတွားနေပြီကျွန်တော်ယုံကြည်တဲ့အတွက်ကျွန်တော်လာမယ့်၄-၅နှစ်အတွင်းမှာကျွန်တော်တို့တွေစီစီလုံးလုံးပြီးပြေးနိုင်ရမယ်ဆိုရင်ကျွန်တော်တို့တိတ်တော့နောက်ကျမကြံရိတ်ခဲ့တော့ဘူးလို့ညွှန်နေရပါတယ်ဟုတ်ကဲ့ပါဆရာ
သူဆရာရွေးပြီးသွားတဲ့ဆရာဆိုလို့ရှိရင်ဆရာဘွားအတွက်လည်းအရေးကြီးတယ်လို့မျိုးဒီစစဆရာပြောသဘောနော်မြန်မာလူငယ်တယောက်အနေနဲ့လည်းဒါအရန်ကိုစိတ်ဝင်စားဖို့ကောင်းတဲ့ဆရာတို့ပါပဲစစလိုမျိုးကိုယ့်ရဲ့အခြေအနေကိုအရင်အမြင်မှန်ရပြီးတော့ဗောနော်ဒီလိုလည်လာမယ်ဆိုလို့ရှိရင်ဒါဘယ်လိုဖြစ်ဖြစ်ခင်မီတိုးတက်မှုဆိုတာအခုချိန်မှာအခွင့်အရေးရတယ်ရမယ်ဆိုစိတ်ဝင်စားစရာပါပဲဆရာဒီတော့ပြိတ္တတွေကိုနောက်ထပ်ဆရာတို့နဲ့မိတ်ဆက်ပေးလို့ရမယ်ဆိုလို့ရှိရင်ဆရာမိတ်ဆက်ပေးပါဟုတ်ကဲ့ဆရာကျွန်တော်ကနောက်ဆရာတို့ကတော့ကျွန်တော်တို့ဒီသူကျွန်တော်ဒါလည်းပဲဘာသာပြန်စာအုပ်ပါပဲဟုတ်ကဲ့ဘာလို့လဲဒါထူးဆန်းတာဒီစာအုပ်ကိုငကိုရေးတဲ့သူကမြန်မာလူမျိုးပါပဲဟုတ်ကဲ့ဘာသာပြန်တဲ့သူကလည်းမြန်မာလူမျိုးပါပဲအော်ဟုတ်ကဲ့ဟုတ်ကဲ့ပြီးတော့လက်တလုံးမှာလည်းကျွန်တော်နိုင်ငံမှာတော်တော်လေးကိုပဲ hot ဖြစ်တဲ့စာအုပ်ပေါ့ဒီစာအုပ်ကအားလုံးတည်တဲ့အချိန်မှာကျွန်တော် The River of Lost Footsteps ကိုခေါ်တဲ့ A Personal History of Burma ပေါ့ရေးတဲ့သူကတန့်မြင့်မှုပါဟုတ်ကဲ့ကိုတန့်မြင့်မှုကကျွန်တော်တို့ဟုတ်ကဲ့ကဘာကူလာတမကထွေထွေမှုချုပ်ဦးတန်းရဲ့မိဖြစ်ပါတယ်ဟုတ်ကျွန်တော်တို့ဒီသူကငယ်လေးလေးကနေညမှနေတယ်ကျွန်တော်တို့ဒီတကယ်ကဘာကျော်တက်သူတွေရဲ့နေပြီး history နဲ့ပတ်သက်ပြီးတော့သူ base DT တရားကြီးတာဖြစ်ပါတယ်ဟုတ်ကဲ့ကိုတန်းမြုံရေးတာကိုဘာသာပြန်တာတော့ဆရာမမြန်နင်းစီကဘာသာပြန်တာပေါ့ဒီစာအုပ်ကကျွန်တော်တို့တော်တော်လေး local မှာတော်တော်လေး hot ဖြစ်တဲ့စာအုပ်ဖြစ်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီချီရပြောင်းမြေမှာတက်မြုံရအမားများဆိုပြီးတော့မှဒီသူရအမားတွေကိုထောက်ပြပြီးတော့မှလိုကစာရေးဆရာကြီးကရေးပြီးတော့စာအုပ်တောင်ထုတ်ရတဲ့အစဉ်တည်းမားတယ်လို့လည်းပြောကြတယ်တမိုင်းချက်လက်တွေမားတယ်ပေါ့လေဟုတ်ကဲ့ပါဥမာဘေးရင်အောင်မင်ဒီယာကြီးကကျွန်တော်နောင်ယူတိုက်ပွဲမှာဖောင်ဖြတ်ပြီးတိုက်တယ်အပြင်အောင်မင်ဒီယာကြီးကမြန်မာပြည်နဲ့တိုက်တာမဟုတ်ဘူးပေါ်တူဂီရေးစားစစ်သားတွေကိုအများကြီးတုံ့နာတဲ့ပုံတန်းမျိုးကရေးထားတယ်ပေါ့ဒါကိုပြည်တွင်းမြန်မာတမိုင်းဆရာများလက်မခံလို့ဟောဆိုတော့မြန်မာပြည်ဇာတိသွေးဇာတိမှာထိခိုက်စေတယ်ပေါ့လေဟုတ်ကဲ့ပါအဲတခြားဒီအစ္စလာမ်နဲ့ပတ်သက်တဲ့အတုံးလုံးတွေကမြန်မာပြည်ပြည်နဲ့ဒီဘာသာကိုးကွယ်မှုတွေအယူဝါဒတွေနဲ့ပတ်သက်ပြီးချို့သူမားတယ်လို့ပြောတာတွေရှိသူမားတယ်လို့ပြောတဲ့စာအုပ်တွေလည်းအများကြီးဒီမှာဖြစ်တော့ဒီကြရရတဲ့စာအုပ်ဖြစ်ပါတယ်။ဟာဒီစာအုပ်လေးကတော့တကယ်လေးရောင်းအောင်မြင်ရတယ်။ကျွန်တော်နိုင်ငံမှာ top 10 bestseller ဝင်ခဲ့တဲ့စာအုပ်လေးဖြစ်ပါတယ်။ဟုတ်တယ်ပါဆရာ။ဒီစာအုပ်ကြောင့်ဒီဆရာဆက်လက်ကြီးလေးပြောတာနဲ့တော်တော်လေးစိတ်ဝင်စားဖို့ကောင်းလို့ပါပဲ။ဒီတော့ဒီကြောင့်ပြန်လာမယ့်ပိုင်းမှာပြည်သက်တွေဆွေးနွေးပြရအောင်ဆရာ။ဟုတ်ကဲ့ဆရာ။ကျွန်တော်ပြန်လာလေးပါဆရာ။ကျွန်တော်နဲ့တော်တော်စာအုပ်များဆရာနဲ့ကြားနေကြိုးစားလိုက်ပါတယ်။ဟုတ်ကဲ့ပါဆရာစစဒီပြောရတဲ့ဒီတမိုင်းကြောင်းမှားတွေအကြောင်းစာအုပ်ကဟိုပြည်သက်တဲ့စိတ်ဝင်စားနေမှာဆိုတော့ဆရာနေနေအဲ့ဒီမျိုးဒီရဟားလည်းလုပ်ပြီးပြောချင်တာလို့ရှင်ပြပြပေးပါဟုတ်ကဲ့ဟိုဒီထဲမှာတော့ဟိုတချို့စာရေးဆရာတွေကကိုတန်းမြုံရဲ့အမြင်ကိုလက်မခံမိနေကျွန်တော်တို့ဒီတချို့ဟာတွေမှားတယ်လို့ပြောတယ်ရှိပါဟောကျွန်တော်အနေနဲ့ personal ရပြောရရင်တော့ကျွန်တော်ကတော့သိပြီးတော့မှားတယ်လို့မပြောချင်ပါဘူးဘာဖြစ်လို့ဒုတိယရဲ့မွေးလာတဲ့ဒီနောက်ခံအခြေအနေဆိုတာရှိပါတယ်ဟိုကိုတန်းမြုံကမွေးကလေးကသူကအဲတခြားနိုင်ငံမှာမွေးရဲအဲကျွန်တော်အမေရိကလို UK လို့မှာမွေးတဲ့အတွက်သူဖတ်ရတဲ့တမိုင်းစာအုပ်တည်းအမှန်တမ်းမှာဟာရာဇဝင်ကြီးဘာလို့မဟုတ်ပါဘူး။ကျွန်တော်တို့ဒီမြန်မာတမိုင်းကိုရေးထားတဲ့တခြားနိုင်ငံသားတွေရေးတဲ့စာအုပ်တွေနဲ့ဖက်ပြီးကြီးပြင်းလာတာဖြစ်တဲ့အတွက်ဘုံရောင်မြန်မာတို့ဘီမင်းမြတ်တို့ဘာလို့သူကမတွေ့ကြရအောင်။ဒါပြည်တွင်းတမိုင်းဆရာကြီးအနေနဲ့ကတော့ရုပ်တရက်သူရေးတာတွေကနားဝင်ဆိုးနေတော့ရှိပါတယ်။ဆိုတော့သူရဲ့ဒါလူတယောက်ရဲ့မွေးလာတဲ့အမြင်ပေါ့။ဆိုတော့ကျွန်တော်လည်းလူငယ်တယောက်ဖြစ်တဲ့အတွက်ကျွန်တော်ကလူငယ်စာရေးဆရာကြီးဘက်ကကာပြောတယ်လို့ထင်ပြောရင်ပြောပေါ့လေ။အခုတည်းကမှလူငယ်တယောက်ဖြစ်တယ်။အဲ့သူရဲ့အမြင်ကကျွန်တော်တို့အမြင်နဲ့မတူဘူး။အဲ့မတူမှုကိုကျွန်တော်တို့အနေနဲ့ဆရာကြီး right ဘာလို့လဲသူကဒီမှာရေးတာ personal history of Burma လို့ဖြစ်တယ်။သူ့ရဲ့ personal history ဆိုတော့သူအကုန်မှန်တယ်လို့လည်းသူမပြောဘူး။သူ့ရဲ့အမြင်ကနေသူသုံးသပ်ထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဤလွင်စာဖက်ပရိသတ်တွေနဲ့သဘောပေါက်ဖို့လိုပါတယ်။ဆိုတော့မတူတာတွေတူနေတဲ့အလေးထားကျွန်တော်နိုင်ငံမှာလိုအပ်တဲ့အားလုံးတူနေရင်ပြင်ဆင်ရကောင်းတယ်လေ။ကျွန်တော်တို့ကဒီမိုကရေစီရတယ်အားလုံးတူနေရင်ဒီမိုကရေစီမှမဟုတ်တာကျွန်တော်တို့ကဟိုအော်တိုကရေစီအာဏာရှင်စနစ်ပြန်ဖြစ်တော့မှာမတူတာတွေရှိရမယ်။ဆိုတော့လည်းမတူတာတွေရံမဖြစ်အောင်ကျွန်တော်တို့အတူနေတဲ့ဟာဒီမိုကရေစီဖြစ်တယ်။အဲ့ဒီမှာကျွန်တော်အဲ့ဒီ sense ကိုရတာတွေရတယ်။ကျွန်တော်ငယ်လေးကဖက်ခဲ့တဲ့သမိုင်းစာအုပ်တွေနဲ့မတူတဲ့အမြင်လေးတွေကိုသူကသုံးသပ်ထားတာဖြစ်တဲ့အတွက်ဒါကျွန်တော်သဘောကျတယ်။လူငယ်တယောက်အနေနဲ့ကျွန်တော်တို့နှလုံးသားချင်းနှိစက်တယ်ပေါ့ရေးရဆိုင်ရေးဆက်တယ်ဟုတ်တယ်ဆရာဒီထဲမှာလူကြီးရဲ့အကြောင်းအရာတော်တော်လေးကောင်းပါတယ်ဥမာကျွန်တော်တို့အခုကျွန်တော်တို့တော်တော်များများလူငယ်တော်တော်များရေးတဲ့အင်းတော့ဆိုတာထုတ်ဝေခွင့်မရပါဘူးဆရာပဲစီစီကကျွန်တော်တို့ဒီတက်မတော်ဆိုတာနိုင်ငံအုပ်ချုပ်တာနဲ့ပတ်သက်ပြီးတော့သုံးသက်ထားတယ်ဟာတက်မတော်ကအုပ်ချုပ်တာမကောင်းဘူးသူမပြောပါဘူးဥမာသူကလည်းသုံးသက်တာလို့ဆိုတော့တောင်ကိုရီးယားမှာဘိုချိုကြီးပတ်ချွန်ကြီးရဲ့အဆိုအရ26နှစ်ကြာအုပ်ချုပ်တယ်ဟုတ်တော့လေကျွန်တော်တို့သူရဲ့စီးပွားရေးဟာကျွန်တော်တို့တောင်ကိုရီးယားစီးပွားရေးအတွက်တက်လာတယ်အဲကျွန်တော်တို့အနေနဲ့ကပါကစ္စတန်မှာလည်းဆေးဆူရရှိတယ်။တမ်ရော်ဆူရတွေရှိတာပါပဲ။တိုးတော့လေဒီတမ်ရော်ဆူရတွေအနေနဲ့ကျွန်တော်တို့နိုင်ငံမှာတမ်ရော်အင်အားရှိတာကိုထောက်ခံတယ်။နောက်တမ်ရော်အင်အားရှိမှတိုင်းပြည်အင်အားရှိမယ်။ဒါဘူဂျိုအောင်ဆန်းကိုလည်းပြောခဲ့တယ်။တိုးတော့လေတမ်ရော်ဟာသူ့ရဲ့ role ဒီနိုင်ငံကိုအုပ်ချုပ်တဲ့ role မှာတက်နိုင်တဲ့မြတ် participation နည်းတဲ့နေဆိုတဲ့အမြင်လေးတွေအားဒီထဲမှာပုံမှန်မြင်ကြည့်ရတာတွေ့ရပါတယ်။နောက်တော့ကျွန်တော်တို့ဒီမြန်မာနိုင်ငံ1962ကျွန်တော်တို့ဘိုးချုပ်ကြီးနေဝင်အာဏာမသိမီမြန်မာနိုင်ငံရဲ့အခြေအနေပေါ့မြန်မာနိုင်ငံအာရှမှာရှင်းရှင်းတော့ဖြစ်ခဲ့တဲ့နိုင်ငံဖြစ်တယ်။ဥပမာဆိုရင်သမရာအီမန်ဝင်းမောင်ကျွန်တော်ရန်ကုန်ဒီစိတ်ကိုဖိချုပ်ဖြစ်ပြီးဖွင့်တဲ့အချိန်မှာကျွန်တော်ရန်ကုန်ဒီစိတ်ကအာရှမှာ
ဂျပန်ပြင်ဒုတိယအကြီးဆုံးလေးစိတ်ဖြစ်တယ်။ကျွန်တော်တို့ဒီ ASEAN မှာကျွန်တော်တို့အကြီးဆုံးဖြစ်တယ်။စင်ကာပူချန်ကီလေးစိတ်ရှိတာမရှိသေးဘူး။ Time Zone ကဘယ်လိုလဲမရှိသေးပါဘူး။ကျွန်တော်တို့အခုကျွန်တော်တို့ဘန်ကောက်ကနေပြီးတော့ကျွန်တော်တို့ Europe တို့ America တို့သွားချင်းကျွန်တော်ဘန်ကောက်နဲ့စင်ကာပူကနေ Transit သွားလို့ရတယ်။အဲ့ဒီတော့က ASEAN 9နိုင်ငံတော့ UK တို့ America တို့သွားချင်းကျွန်တော်ရန်ကုန်နေစိတ်ကနေ transit လာတော့ပါတယ်ပေါ့လေ။အော်ကျွန်တော် University ရဲ့အဆင့်အရည်အရင်မြင်တယ်။ရန်ကုန်တက်ကတော့ကျွန်တော် Asia ရဲ့ half back တို့တော့တင်စားရတယ်။ကျွန်တော်ရန်ကုန်တက်ကတနေ့တနေ့ကိုနိုင်ငံခြားသားကျောင်းသား 8,000 ကျွန်တော် scholar ပေးတယ်။ Cambodia တို့ဘာလို့ Japan တို့ဘာလို့ကျွန်တော်တို့ဒီမှာကျောင်းတက်ချင်လို့ကျွန်တော် form မျိုးနှစ်စဉ်ဖြည့်နေရတဲ့အနေအထားဖြစ်တယ်။ဒါကြောင့်ကျွန်တော်ရန်ကုန်စိတ်တက်ကတော့ဆရာဝန်ဖြစ်တော်တဲ့ဆရာဝန်တွေ UK မှာစိတ်ကူချင်းပါစံဝင်မှာပြည့်ပြည့်စံမလို့ပေါင်းစတလင်300ဆွဲနေတာနဲ့ကျွန်တော်တက္ကသိုလ်လုံးမှာဆေးကုလို့ရတယ် register လုပ်လိုက်တာအဲကျွန်တော်ဆက်သွေးရေးဆိုတော့တော်တော်စိတ်ဝင်စားဖို့ပြောနေဒီကေကျွန်တော်က1500ရဲ့ဖုန်းကတ်တရားလေးကျွန်တော်နိုင်ငံမှာခက်စားတာဟုတ်ဆက်သွေးရေးဆိုရင်ကျွန်တော်တို့ကအာရှမှာဂျပန်နဲ့အပြိုင်ပေါ့ပထမဦးဆုံးအော်တိုဒိုင်ရိုက်လေးပြီးခေါ်တဲ့ဖုန်းကိုကျွန်တော်စတက်ခဲ့တဲ့နိုင်ငံဖြစ်တယ်ဆိုတော့ကျွန်တော်တို့ lead လုပ်ခဲ့တဲ့နေရာကိုသူပြောတာလေအဲတော့ကျွန်တော်ဒီနောက်ပိုင်းမှာဘာဖြစ်လို့ကျွန်တော်တို့ follow down လို့ရုပ်တရက်ဘာလို့ထိုးကြတယ်လဲဆိုတော့ကျွန်တော်တို့မှာအကြောင်းရင်းမျိုးဒီစာအုပ်မှာဒါတွေပေါ့ဒီဒါလေးတွေကဆရာကျွန်တော်တို့လူငယ်တွေအနေနဲ့တမိုင်းတင်ခဲ့တာရတယ်ပြီးတော့မတူညီတဲ့ရှုထောင့်တစ်ခုကနေရပါတယ်ဥပမာကျွန်တော်တို့ဘလိုဟာမျိုးတွေသူဒီမှာထောက်ပြတာလဲဆိုတော့1958-60ပေါ့ကျွန်တော်အင်္ဂလန်အစိုးရလက်ထက်တို့ပါတော့ကျွန်တော်တို့အားလုံးတည်းတဲ့45ကျပ်တဲ့နုတ်90တဲ့နုတ်ထွက်တယ်ပေါ့ကျွန်တော်တို့ထူးဆန်းနေဒီကိစ္စဘာလို့လဲဆိုတော့45ကျပ်ဆိုတာဘယ်နိုင်ငံမှမရှိဘူး50ထုံနေထုတ်ပေါ့ဘယ်နဲ့5ကျပ်ရှိတော့ပြီ45ကျပ်အဲ90တဲ့ဆိုတော့တရားထုတ်နေထုတ်ပေါ့ဘယ်နဲ့90ဘာရွေးချက်နဲ့ထုတ်တာလဲလူငယ်တယောက်အနေနဲ့မိကုန်ပြန်နေတာတူတူပဲဆိုကျွန်တော်တို့လူငယ်တွေ45ကျပ်ကျွန်တော်တို့လည်းတွေ့ဘူးလေတမီးဖူးတာပဲဟုတ်တယ်ဒါပေမဲ့သူကမေးတာဟုတ်ဆိုတော့အိတ်ခက်ကဈေးတွေတိတ်တနာမှုကောင်းတယ်ဘာဖြစ်လို့ဆိုတော့ကစွန်းရတဲ့အဲ45ကျပ်နဲ့300နဲ့90နဲ့300ပေးလိုက်ရင်သူကလက်ဆယ်ကျောင်းနဲ့မပြေတော့6လောက်ပါအကူကြီးတော့တင်းချဆွဲရင်မြန်မာဘုရားထုတ်တာဟုတ်တယ်တကယ်တော့ကျွန်တော်တို့ကဒီအဲ့ဒီခက်ကအစိုးရပေါ့နော်အိတ်ခက်အစိုးရကကိုနုံဝင်ကြအောင်လို့ပေါ့ကျွန်တော်က4နဲ့5နဲ့ပေါ့ကိုနဲ့300နဲ့ပေါ့ကိုပေါ့အဲ့ဒါဒီကျွန်တော် autocratic system တကူရဲ့အားနေရထောက်ပြရတော့ကျွန်တော်တို့ကဒီမိုကရေစီလူပေါင်းမှာဒါကျွန်တော်တို့တက်ရှိကျွန်တော်တို့ဒီမိုကရေစီခေတ်ကိုရောက်နေပြီဆိုတော့ကျွန်တော်တို့ပြန်သုံးသပ်တင်တဲ့သဘောလေးပေါ့နော်ကျွန်တော်တို့လူငယ်တွေအနေနဲ့ဒါမျိုးလေးဆိုကျွန်တော်တို့ကမတူညီတဲ့ရှုထောင့်နဲ့မတူညီတဲ့ရသလေးတကူရပါတယ်ဟုတ်ကျွန်တော်ဒီစာအုပ်ထဲမှာတော့ကျွန်တော်ပြောစရာတွေအများကြီးစာအုပ်ကတော့သူစာအုပ်ကလည်းစာမျက်နှာကျွန်တော်တို့ကမြန်မာစာမျက်နှာ650လောက်ရှိတဲ့အတွက်အကြောင်းအရာတွေအနေနဲ့များပါဟုတ်တယ်ဆရာဒါဆိုလို့ရှိရင်ဒီစာအုပ်တအုပ်လုံးအနေနဲ့ကိုဆရာအနေနဲ့ခြုံကြည့်ပြသွားလို့ရှိရင်ဟိုဘာကြောက်ကြိုက်နေလဲဘာကြောက်ဆွဲဆောင်နေလဲဆိုတဲ့ဟာလေးကိုအချင်းချုပ်ပြီးပြောပြပေးပါမတူအဓိကတော့ကျွန်တော်တို့က different days ပေါ့မတူညီတဲ့အစားဖက်တဲ့အရာသားကိုဒီစားကရတယ်အရေးသားပိုင်းရတယ်သူဒီအမှန်တော့ကိုတက်မြင့်ကဟိုဘယ်လိုခေါ်မလဲတကယ် professional size ဆရာကြီးတော့မဟုတ်ဘူးသို့တော်လည်းဒီစားဟုတ်ဒီကျွန်တော်တို့ကဒီ interior လို့ပြောလို့မှာ back seller ကျွန်တော်ကဘာမှလည်းသူကနာမည်ရခဲ့တဲ့စားဟုတ်ဖြစ်တယ်ပြီးတော့သူ့တမိုင်းရသူ့ကိုမှားတယ်လို့ကျွန်တော်တို့ကပြောအောင်လဲသူဒီကဘာ trade tech လူများကနေပြီးတော့သူဒီတမိုင်းနဲ့ပတ်သက် PhD ရတဲ့ပုံကိုဖြစ်တဲ့အတွက်ကျွန်တော်အနေနဲ့သူ့ကိုမှားတယ်လို့မပြောရဘူးပေါ့အမြင်မတူမှုလို့ပဲကျွန်တော်တို့ကကြွယ်ပြတယ်မတူတဲ့အရာတွေရပါဟုတ်ကဲ့နောက်တစ်ခါကျွန်တော်တို့ခုနပြောသူကျွန်တော်တို့အောင်မြင်ဘက်ကကြည့်နေတင်ကန်းစာလေးနိုင်ငံအတွက်အများကြီးရတယ်ဟိုမှာဗိုလ်ချုပ်အောင်ဆန်းအကြောင်းပြောရတာလေးဆိုရင်ကျွန်တော်တို့များသောအားဖြင့်ဗိုလ်ချုပ်ကိုကျွန်တော်တို့က interpersonal skill ပေါ့ကျွန်တော်တို့ပြောလူနဲ့ဆက်ဆံတဲ့အပိုင်းမှာအရေးကြီးညံ့တယ်လို့ပြောရတယ်ဟုတ်ကဲ့ဆရာကြီးတကုံတားဆိုဗိုလ်ချုပ်ကိုတင်စားပြီးချစ်စင်းလို့လည်းအရာကြီးလို့ပြောတယ်ဗိုလ်ချုပ်ကလူမေးသိမ့်နေတယ်အဲ့တော့ဘုံမရှိရှင်းပြောရဲသူမကြည်နဲ့မကြည်နဲ့ဘူးဘာလို့သူလူမျိုးဘဝတွေကသူတက်ကူကြောင်းသားဘဝတွေကဟိုအချစ်တချင်းဆိုရင်တော့သူကမရဘူးနိုင်ငံရေးစိတ်ရဲမဲ့တက်ကြွတဲ့တချင်းမဲ့ဆိုရမယ်သူကလူမီးနားမနေရဲ့ပုံဒါပေမဲ့ဒီမှာသူပြောရတဲ့အဖြစ်အပျက်တွေကဗိုလ်ချုပ်ရဲ့ဒီတခါတလေမှာဗိုလ်ချုပ်ဒီနိုင်ငံအတွက်ဆိုရင်လူတွေနဲ့ဘယ်လောက်အထိဆက်ဆံတယ်လဲဆိုတဲ့ဟာကိုကျွန်တော်ဖတ်ရတယ်ဟုတ်ကဲ့ဒါကတော့ကျွန်တော်တို့ဒီဗိုလ်ချုပ်ကမေလ16ရက်နေ့ကဒီဗိုလ်ချုပ်ကြီး slim ကိုဒီ British ရဲ့အမြင့်ဆုံးဗိုလ်ချုပ်ကြီးကိုကျွန်တော်အရှိတောင်အာရှဗိုလ်ချုပ်ကြီး slim ကိုသူကတော့တွေ့တယ်တော့တွေ့တဲ့အချိန်ကဂျပန်တွေကိုကျွန်တော်တို့ပြန်အတိုက်ပေါ့ဟိုကျုပ်ကပထမဂျပန်တွေကိုအင်္ဂလိပ်နဲ့ဟိုအင်္ဂလိပ်ကိုတိုက်ဖို့တဲ့ဂျပန်နဲ့ပေါင်းနေတယ်ဒါပေမဲ့ဂျပန်နဲ့ပေါင်းဂျပန်တွေရဲ့ဘလူးကောင်းမင်းသားကောင်းကွာကြဲဘလူးကောင်းဖြစ်လာတဲ့အချိန်မှာကျွန်တော်အင်္ဂလိပ်နဲ့ပြန်ပေါင်းပြီးတိုက်တယ်ပေါ့အဲ့ဒီအချိန်ပေါ့အင်္ဂလိပ်နဲ့ပြန်ပေါင်းဂျပန်ကိုတိုက်တဲ့အချိန်ဂျပန်တက်တရမြန်မာတွေကမြန်မာနိုင်ငံတော်တွေကစုပ်နေတဲ့အချိန်မှာဗိုလ်ချုပ်ကြီးစလင်းနဲ့သူကရန်ကုန်မှာတွေ့တယ်တွေ့တဲ့အချိန်မှာဂျပန်တက်တရမရှိတော့ဘူးဒါဗိုလ်ချုပ်ကြီးစလင်းကိုတွားတွေ့တဲ့အချိန်မှာဗိုလ်ချုပ်ကဂျပန်စစ်ယူနီဖောင်းဝတ်ထားတယ်ဗိုလ်မျိုးယူနီဖောင်းဝတ်ထားရဲ့ဂျပန်တားရှိတွေ့တာနောက်မှာဂျပန်မြန်မာစစ်သားညောင်ဂျပန်ယူနီဖောင်းနဲ့နှစ်ယောက်ပါဗိုလ်ချုပ်ကြီးစလင်းကိုရန်ကုန်မြို့ထဲမှာသွားတွေ့ခွင့်တောင်းဗိုလ်ချုပ်စလင်းဆိုတာအရှိတောင်အာရှမှာအမြင့်ဆုံးအဲ့ဒီကမြန်မာစစ်နဲ့နာပြီးပါပေါ့လေဟိုကစစ်သားတွေကအံ့ဩပါဟာဂျပန်ဗိုလ်မှူးတယောက်ကလာပြီးငါတို့ဗိုလ်ချုပ်ကိုတွေ့ခွင့်တောင်းနေတယ်ဘာမှလည်းအပွိုင်းမမီဘူးလားဟုတ်ကဲ့ဒါပေမဲ့ဗိုလ်ချုပ်ကြီးစလင်းကတွေ့တယ်ဗိုလ်ချုပ်အောင်ဆန်းဂျပန်တားရှိလို့လို့ပြီးတွေ့တယ်ဗိုလ်ချုပ်ကဘာပြောလဲဆိုတော့တော့အောင်ဆန်းမခေါ်တော့ဘူးဟုတ်ကဲ့ဗိုလ်ချုပ်ကဘာပြောလဲဆိုတော့ငါဟာမြန်မာတက်မလို့ရဲ့ကာကွယ်ဝင်ကြီးဖြစ်တယ်အဲ့တော့မင်းကအခုလာတွေ့ချင်းဖြစ်တယ်မင်းတို့ငါတို့နဲ့ပေါင်းပြီးတော့မင်းတို့ဂျပန်ကိုတိုက်နိုင်ခဲ့ပြီအဲ့တော့ငါတို့ဒီလွတ်လပ်ရေးတင်းနေတင်းလို့ချင်းတယ်အခုပြောနေရတာဒီတောင်းဆိုနေတာမဟုတ်ငါလိုချင်တာကိုပြောနေတာအဲ့ဒါလို့ပြောအဲ့လိုပြောတဲ့အခါမှာရုပ်တရက်ဗိုလ်ချုပ်ကြီးကအယံအံ့ဩသွားတယ်နောက်ဆုံးဗိုလ်ချုပ်ကအောင်ဆန်းရဲ့ပြောတဲ့ဆိုပုံကိုကြိုက်ပြီးတော့မှသူဒီ
တနေ့တွင်းလွတ်လိုက်ပြီးဖို့အတွက်ကုညီပါမယ်ဆိုရင်ခရီးပါရ။ဒါပေမဲ့ပြန်ငယ်နည်းကြတော့ဘုဇုဆင်ကပြောလဲဆိုအောင်ဆန်းနဲ့မင်းကောင်လာတွေ့တာတိတ်ပြီးတော့ risk ယူလို့ရမကြောက်ဘူးလားပေါ့နော်။ဆိုတော့ဂျပန် uniform လည်းမချုပ်ဘူးမြို့တက်လိုက်ရင်တက်ချင်းချင်းတက်လို့ရတယ်ငါတက်တယ်ဦးမင်းလာတွေ့ရတယ်။အဲဘုဇုအောင်ဆန်ကပြောလဲဆိုတော့ပြောလိုက်တဲ့ဇာတ်ကတိတ်သဘောကျတယ်။ကျွန်တော်ဘုဇုကိုလာတွေ့ရတာပေါ့ဘုဇုက British လူမျိုးဖြစ်နေလို့ကျမလူမျိုးသားဖြစ်ကျွန်တော်လာမတွေ့ရဘူး။ဟုတ်ပါဘူး။အဲ့တော့ तू ကတဲကြီးထီပါတော့။အဲ့ကလေးကတော့အောင်ဆန်းဆိုတဲ့လူငယ်လေးကိုဗီဒီယိုစနစ်ကအရင်သဘောကျသွားပြီးတော့ Lord Mountbatten တို့ဘောက်လာတဲ့အချိန်မှာကျွန်တော်တို့အောင်ဆန်းအတလီစာရောချုပ်နိုင်တဲ့အချိန်တင်းတွင်းထုတ်တဲ့အရာကိုအကူအညီပေးခဲ့တယ်ဆိုတော့ဘိုးကျိုးရဲ့လူတွေနဲ့ right words ပေါ့ right time right words မှန်ကန်တဲ့အချိန်မှာမှန်ကန်တဲ့စကားလုံးသုံးနိုင်တဲ့ skill ဟာကျွန်တော်တို့အရင်ကပြောတဲ့ဘိုးကျိုးကျွန်တော်တို့ဆက်ဆံရေးမကောင်းဆိုတဲ့ဘိုးကျိုးကသူ့အတွက်သာသူမကောင်းနိုင်ငံအတွက်ဆိုရင်သူရဲ့ skill ကအမြဲတမ်းရှိတယ်ဆိုတော့ကျွန်တော်ငွေတည်တယ်။ဘာဖြစ်လို့ဒီကင်မှာဇကလုံးအသုံးလုံးတစ်ခုမှားတော့တာနဲ့ကျွန်တော်တို့အများကြီးဆိုးရိုးတွေကိုကျွန်တော်တို့ဖွဲ့ချင်မှာတွေ့နေရတာနဲ့အားလုံးအသိဆိုတော့ဒါလေးရတယ်ကျွန်တော်တို့ဒီစာအုပ်ထဲကဘဝအောင်မြင်အတွက်ဖြစ်ဖြစ်ကျွန်တော်တို့ရလိုက်တဲ့သင်ခန်းစာတွေတခုပေါ့။အဲ့လိုသင်ခန်းစာတွေအများကြီးပါပါတယ်။အဲ့တော့တမိုင်းအချက်လက်အစ်စ်တွေလည်းအများကြီးတွေ့ရတဲ့အတွက်ကျွန်တော်တို့ကတော့ဒါကိုအရသာအစ်စ်ကိုဟိုခံစားလိုက်ရတဲ့စာအုပ်လေးတစ်ခုဖြစ်တယ်ပဲ။ကိုဟင်းကောင်းတစ်ခုစားမိရင်ပရိသတ်ကိုရဲ့မိတ်ဆွေတွေကိုလည်းစားစီခြင်းနဲ့ဆန္ဒလိုပဲဒီစာအုပ်ကလေးကိုလည်းစာပဲပရိသတ်တွေဖတ်ကြည့်စီခြင်းပါ။ဟုတ်ကြပါဆရာ။ဆရာပြောနေတဲ့ဒေါ်လေးစေရင်တော့ကောင်းနေပါပြီ။သူကတမိုင်းကြောင့်သူ့ရဲ့ personal အမြင်ကြီးရဲ့ဆိုမယ်နှစ်အုပ်လောက်ပါနော်။ကိုရဲ့ personal အမြင်လေးပဲကြီးသွားပဲ။ဒါပေမဲ့ဒီရကနေအတူယူဆရာတွေတော့တမိုင်းကြောင့်လည်းအများကြီးပြန်တည်ရဆိုတော့ဒီနေ့စီစဉ်ကြည့်ရဲ့ပရိသတ်တွေတော့လည်းအရင်အကျိုးရှိပါပါဆရာ။ဒီတော့ဒီသူတို့နှစ်ဆောင်များအစီအစဉ်ကနေစာဖတ်ခြင်းစိတ်ပို့ပြီးတော့ပေါ်လာအောင်လို့ပရိသတ်တွေစကားလက်ဆောင်လေးပေးနေနှုတ်ဆက်အောင်ပါဆရာ။ဟုတ်ကဲ့ဗျာ။ကျွန်တော်တို့ကြိုက်တဲ့စကားလုံးလေးအဆမ်းမလို့တခုရှိပါတယ် today reader tomorrow leader ပေါ့ကျွန်တော်တို့ကဒီနေ့စာဖတ်တဲ့သူကမနေ့ကမှခေါင်းဆောင်ဖြစ်ပါတယ်လက်ရှိကမ္ဘာကြီးကိုခေါင်းဆောင်နေတဲ့နိုင်ငံတွေမှာစာဖတ်လို့မြင်တဲ့နိုင်ငံတွေဖြစ်ပါတယ်ခေါင်းဆောင်နေတဲ့သူတွေအားလုံးလည်းစာဖတ်လို့မြင်မာတဲ့ပုံစံတွေဖြစ်ပါတယ်ကျွန်တော်တို့စာမဖတ်ဘဲနဲ့ leading role ကိုရောက်လာတဲ့သူကမ္ဘာမှာကျွန်တော်တို့အမှတ်ခံနိုင်မှာတစ်ယောက်မှမရှိပါဘူးကျွန်တော်တို့ကနေပဲအသီးသီးမှာရုပ်ရှင်ဂီတနိုင်ငံရေးလူမှုရေးပရဟိတနေပဲအသီးသီးမှာထိတ်ဆုံးရောက်နေတဲ့သူတွေအားလုံးကြည့်ပါတန်မှန်တွေထက်စာဖတ်ထက်ပါအဲ့တော့ဘဝမှာတန်မှန်ထက်ပူချင်လားကျွန်တော်ထိတ်ကိုရောက်ချင်ပါသလားစာဖတ်ခြင်းဆိုတဲ့ click တက်ကနေရောက်နိုင်ပါလေဆိုတော့ကျွန်တော်တို့ကဖတ်ကြလို့ပါဟုတ်ကဲ့ပါဆရာဒီနေ့သူတို့နှစ်ဆောင်စာအုပ်များစီစဉ်ရတယ်ဆရာရဲ့ဘွားတွေမှာဒီလိုမျိုးစိတ်ဝင်စားတဲ့စာအုပ်တွေကြောင့်မိတ်ဆက်ပေးခဲ့တဲ့ဆရာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာပရိသတ်များခင်ဗျာဒီနေ့ကျွန်တော်တို့ရင်သူတို့နှစ်သက်သောစာအုပ်များစီစဉ်ရတယ်ဆရာလင်းတက်မြင့်ရွေးချယ်ပေးခဲ့တဲ့စာအုပ်တွေကြောင့်နားထောင်နေတယ်ဒီလိုမျိုးစာဖတ်ခြင်းပို့ပြီးတော့စိတ်ဝင်စားလာတယ်လို့မျှော်လင့်ပါတယ်ကျွန်တော်တို့ရဲ့စီစဉ်ရတယ်နောက်လာမယ့်စီစဉ်တွေမှာလည်းဒီလိုမျိုးပဲထူးခြားပြီးတော့စိတ်ဝင်စားဖို့ကောင်းတဲ့အကြောင်းအရာတွေနဲ့တင်ဆက်ပေးသွားမှာမို့ကျေးဇူးအားပေးစေချင်ပါတယ်ခင်ဗျာကျေးဇူးအားပေးတဲ့ပရိသတ်များလည်းအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ